မင်္ဂလာပါစိတ်ညီသူ့ဘဝရဲ့နေအမြတ်အတက်ကြတွေကိုရေးပြထားတဲ့ Hope ဆိုတဲ့စာကိုကျွန်တော်ဖတ်ပြပါမယ်ကျွန်တော်အရာအားလုံးကိုအဆုံးသတ်ပြီးထွက်သွားဖို့စဉ်းစားခဲ့ဘူးလေလူတော်တော်များများလည်းကြုံမှုကြမှာပါငွေရေးကြေးပြဿနာတွေလူမှုရေးပြဿနာတွေအိမ်ဆောင်ရေးပြဿနာတွေအရန်များလာတဲ့အခါမျိုးမှာအရာအားလုံးကိုလက်လွတ်ပြီးထွက်သွားချင်တာမျိုးပေါ့တေးသွားရင်အားလုံးပြီးသွားပြီဘာမှဖြေရှင်းစရာမလိုတော့ဘူးနောက်ဘဝတစ်ခုရောက်မှအစကပြန်စမယ်ဆိုတာမျိုးပေါ့ကျွန်တော်လည်းခမားလိုပဲစဉ်းစားမှုရယ်ပြဿနာတွေကတစ်ချိန်တည်းတစ်ပြိုင်တည်းစုပြုံပြီးရောက်ချလာရကဘလို့မှစိတ်ပင်ပန်းတဲ့အတန်းကိုမခံနိုင်ဘူးကျွန်တော်တို့ကငွေကြေးပြဿနာဖြစ်တာ2015ခုနှစ်စောက်လေကိုမိထောင်မိစကိုင်းတိုင်းထဲမှာတင်တာဝင်ဆွဲတယ်ဆွဲဆွဲချင်းပဲ3600တန်း project အောင်းတယ်စောက်ရမယ်ဟာကကလေးတမူးကောလင်းနဲ့တန့်စင်မှာစောက်ရတာကြေးလက်ကျမ်းမာရေးဌာနကွဲစံတလုံးတပြိုင်တည်းစောက်ရတာပေါ့လက်ထဲမှာလည်းရှိရင်ငွေက3300ပဲရှိတာဒါတော့အမျိုးရိစီကခြေတင်တာခြေ600ခုတင်တဲ့ဟာခေါ်ဆက်ကွန်ပြန်ပေးလို့ရရဟာပြီးနဲ့လုပ်ငန်းစလည်ပတ်ရတာပေါ့လုပ်ငန်းကအတော်ဆင်ပြေပါတယ်အစိုးရစီကငွေကအရေးကြနေထိုးရတာဆိုတော့ဖောင်ဒေးရှင်းလေးပြီးရင်ငွေလေးပြေထုတ်လိုက်ဆက်ဆောင်လိုက်လုပ်ရင်းနဲ့လည်ပတ်ပြီးအချိန်လေးကောင်းနေတဲ့အချိန်ကန့်စိုးမှုမောင်စကြရတော့တာပဲမှတ်မှတ်ရရအဲ့ဒီညကစကိုင်းတိုင်းရေကြီးရကလေးမျိုးတစ်မျိုးလုံးရေအောင်မြုပ်ပါလေရောဘလောက်ထိရေကြီးလဲဆိုရင်မြို့ဝင်ဝ15ပေလောက်ရှိတယ်မဟုတ်ဘူးပါမြုပ်တာလူတွေကလည်းမျောတဲ့လူမျောအိမ်တွေလည်းပါပါတဲ့လူပါကုန်တယ်အတော်ဒုက္ခရောက်ကြတာကျွန်တော်ရဲ့ကလေးမှာရှိတဲ့ site 4ခုလုံးရောကောလင်းမှာရှိတဲ့ site တွေရောအကုန်ရေမြုပ်ကုန်တယ်ရှိသမျှချထားတဲ့အုပ်သေးကြကျင်းပေါင်းလုပ်ငန်းတို့မိဆက်ကစရှိတာအကုန်ရေထဲပါသွားတယ် site ထဲကအလုပ်သမား2ဦးရေထဲပါသွားတယ်ကျွန်တော်တို့မုံရွာရောက်နေလို့လွတ်သွားတာအဲ့ဒီမှာပြဿနာကစတာပဲ။ဆိုင်တွေကနေအကျိုးယူပြီးချထားတဲ့ပစ္စည်းတွေအကုန်ရေထဲပါသွားတော့ဆိုင်တွေကအကျိုးစတောင်းတယ်။အစိုးရစီကလည်းဘာမှပြန်မရတဲ့လို့ရေဘေးသင့်တော်ဆိုပြီးအိမ်အလုံးတင်ရဆောက်ပြီးပို့တော့အလူပြန်ခံနေသေးတယ်။အဲ့ဒီဘက်ကအလုပ်တွေအကုန်ရပ်တော့ရန်ကုန်မှာခန်းပေးအခန်းယူနေဆောင်တဲ့ contractor လေးရပ်သွားတယ်။ကံကဇက်တိုက်ဆူတာနော်။ပြဒနာကရောက်လာရင်တကယ်ပြုံပြီးအပေါင်းအသင်းနဲ့ရောက်လာတာ။ contractor ကရက်သွားတော့အချိန်မီခန့်တွေမအပ်နိုင်တော့ဝယ်သူကလည်းခဏခဏမေးတော့တာပေါ့။ဒီလိုနဲ့တောင်းပန်ရတဲ့အစားစိတ်မကြည်လို့မချေမငန်ပြောမိတော့အခန်းဝယ်တဲ့လူကတရားဆွဲတယ်။သူလည်းမမားပါဘူး။ကိုကိုတိုင်းကကန့်ဆိုးနေတာ။ရှေ့နေငါ့ဘုပ္ပဆိုင်ကတကြမ်းမှမရှိဘူး။တမိသားစုလုံးပေါင်းလို့လက်ထဲငွေ2000မရှိဘူး။ရှင်းစရာတွေကတိတ်ထောင်ကန်းရှိတယ်။အကျွေးရှင်တွေကနေတိုင်းတောင်းတယ်အိမ်ကိုလိုက်လာကြတယ်။အိမ်တော်ခွင့်အခန်းလေးထဲမှာပုံနေကြရတယ်။အဲ့ဒီအချိန်ကအမေကထွက်ပြီးတောင်းပန်ရတာလေ။တရားဆွဲသူရဲ့အိမ်ကိုအမေကသွားပြီးကျွန်တော်မသိအောင်ခြေထောက်ကင်ပြီးတောင်းပန်ခဲ့ရတယ်။ကျွန်တော်လည်းဒူးထောက်သွားတောင်းပန်ခဲ့ဘူးလေ။မကြည့်အေးရပါဘူး။သူတို့မှန်ပါလေ။ကိုပဲမှားခဲ့တာကိုပဲကန်ဆိုးခဲ့တာရှေ့နေငါ့ဘုတော်ပတ်ဆံမရှိတော့တော်တော်ကြီးစိတ်ပြတ်သွားတယ်မနေချင်တော့ဘူးအဆုံးစီရင်လိုက်ရင်ပြီးပြီဆိုပြီးစီရင်ဖို့ကြံတယ်လူစိတ်ကအရန်ကြောက်ဖို့ကောင်းတယ်နော်မခံနိုင်တဲ့ pressure ရှိလိုက်ရင် trap out ရှာထွက်ကြတယ်ကျွန်တော်ကြာပေဖို့ပဲတွေးမိတယ်ပေပြီးရင်ပြီးပြီမထူးတော့ဘူးတေမယ်ပဲဆုံးဖြတ်ထားတာဒါနဲ့တိုက်တစ်ခုရဲ့ခေါင်းမှုပေါ်တက်သွားတယ်ပြီးတော့နောက်ဆုံးအနေနဲ့ခက်ခဲစဉ်တုန်းကကျွန်တော်ပေါ်ကောင်းကင်ဘူးရဲ့သူနည်းနည်းလေးကတဆွကိုဖုံးဆက်တယ်။ကျေးဇူးတင်ကြောင်းပြောတယ်။တကယ်တမ်းခုံချခံကြီးကြတော့အတွေ့တစ်ခုဝင်လာတယ်။ငါခုံချရင်ငါမိသားစုအကျွေးရည်နဲ့ဘယ်လိုကြမ်းရမလဲ။ငါခုံချရင်ငါမျိုးလွတ်မြောက်သွားပြီမဲ့သူတို့ဟိုဒုက္ခရောက်ကြမယ်။လူပဝန်းကျင်မှာလည်းအကျွေးမဆက်နိုင်လို့ထောင်ချထားတာကကြားကောင်းသေးတယ်။အကျွေးမဆက်နိုင်လို့တတ်သေးသွားရဲ့ကောင်းရဲ့မိသားစုတွေတို့သူတို့ပြောခံနေရမှာဒီလိုအတွေးတွေဝင်လာပြီးခုံမချဖြစ်ခဲ့ဘူး
၎င်းထက်ညမနဲ့တော့ပါဘူးသေဖို့တော့စဉ်းစားပြည့်နေပြီပဲဘာကိုကြောက်နေအောင်မှလည်းအမှားမိုက်ဆုံးအချိန်ကိုရောက်သွားပြီဆိုရင်အဲ့ထိထက်မှောင်တာထက်မရှိတော့ဘူးလေရှေ့မှာပုံလင်းလာဖို့ပဲရှိရတာဒီလိုနဲ့ဖြစ်လာသမျှပြဿနာကိုရင်ဆိုင်ဖြေရှင်းတယ်တိုင်းအမြင့်ကပြုတ်မကြဘူးတော့ဘလောက်နာကျင်ရမလဲမသိပါပဲဘဝအမြင့်ကပြုတ်ကြတဲ့ကတေလောက်အောင်နာကျင်ပါတယ်ကိုပိုင်ကစီးရတဲ့ဘဝကနေလိုင်းကပြန်စီးရပါတယ်တရက်တရက်သိန်းကနန်းသုံးနေတဲ့သူကတရက်9000ရဖို့ရုံးခံရတာနာကျင်ပါတယ်ဖုတ်ကားကြီးစီးနေတဲ့လူကခဏလေးအတွင်းလမ်းဘေးမှာကော်ဖီထုတ်လိုက်ရောင်းရပါတယ်တရက်1000နဲ့ထဲထဲမှာကျွန်ညာဆောင်ရွက်တွေဝေခဲ့ပူပါတယ်ရုပ်ဖြတ်ပြီးတစီမောင်းခဲ့ရပါတယ်အစဉ်ပြေစဉ်ကပေးခဲ့ကျွေးခဲ့ပူရတဲ့သူတွေကကိုယ့်ကိုမမြင်အောင်ဆောင်းသွားရှောင်းသွားတဲ့အခါနာကျင်ရပါပဲဒါပေမဲ့ဒါတွေကအဆုံးမဟုတ်သေးပါဘူးခဏပဲငါပြန်ကိုထားရမယ်ကျွန်တော်ကြိုက်တဲ့ဇာတာလေးရှိတယ်စစ်တော်မူခြင်းကိုခံပြီးမှရွှေကဲသူငါပြန်လာမယ်တဲ့ဒါကဖះကငါကိုဘလောက်ခံနိုင်လဲစမ်းတတ်နေတာငါအရှုံးပေးလို့မဖြစ်ဘူးဘယ်နည်းနဲ့မှငါလိတ်ကြမသွားဘူးမရရအောင်ပြန်ထားမယ်စိတ်ပိုင်းဖြစ်ထားတယ်တမအာဇီဝနဲ့ရရတဲ့အလုပ်လုပ်တယ်အလုပ်တစ်ခုမဟုတ်တစ်ခုလိုက်လုပ်တယ်ရက်မနေဘူးအိမ်မပြောရတဲ့ရက်တွေရှိတယ်သူများဒရိုင်ဘာလုပ်ခဲ့ရတဲ့ရက်တွေရှိတယ်ဘဝတစ်ခုလုံးနေချင်းညာချင်းပြောင်းပြီးပြောင်းပြန်ခံရတဲ့အခါတေလောက်အောင်နာကျင်ပါတယ်အခက်ခဲတွေဒုက္ခတွေအများကြီးပဲအကုန်ရေးမပြတော့ဘူးဒါတွေလူတွေကိုချမပြခြင်းဘူး depression တွေရှိခဲ့တာပေါ့ခက်ခဲမှုတွေရှိခဲ့တာပေါ့ဒါပေမဲ့ချပြခဲ့ရလဲ follower အသင့်အချင်းရှိလာတဲ့အခါကို့ follower ထဲမှာကို့လိုအခြေမျိုးတွေကြုံလာတဲ့လူရှိရင်ရှိနေမှာငါဒါတွေချရည်လို့တယောက်ယောက်ကိုတိုက်ပေါ်ကခုံချမဲ့အစီအစဉ်ကနေတားဆီးနိုင်ရင်တားဆီးနိုင်မယ်ဆိုပြီးချပြခဲ့တာပါ Rocky ကြောတဲ့စကားတစ်ခုကျွန်တော်အရင်ကြိုက်တယ်ကဘာကြီးကမင်းထင်ထားလို့အမြဲတမ်းတာယာလှပနေတာမဟုတ်ဘူးလေအရင်ဆိုးရတဲ့လူတွေကမင်းကိုစုပ်ပြတ်တန်းအောင်အလဲတို့ကိုဆွဲချဖို့အမြဲစောင့်နေတဲ့နေရာတစ်ခုပဲသူများကိုထိုးနိုင်မှုထက်ကိုယ်ဘယ်တော့အထိုးခံနိုင်လဲအချမ်းခံနိုင်တဲ့ပုံမှုကြည့်ပြီးအောင်မြင်မှုကကွာသွားတာပဲလေကျွန်တော်အဲ့ဒီစကားကိုရမ်းသဘောကျတယ်။နာကျင်နေပါစေ။အထူးခံနေရပါစေ။ရှေ့ဆက်သွားမယ်။ဘလောက်ဆင်းရဲရဲဘလောက်အနေခံခံရရှေ့ဆက်မယ်။ဘလောက်ပဲကြွေးကြေးရှိရှိပြန်ဆက်မယ်။ရှေ့ဆက်မယ်။လုံးဝအယုံမပေးဘူး။ငါ့မှာဘာမှမကြံတော့ပဲမယ့်အစားကပြန်စားရမယ်။စီးပွားရေးမှာငွေပြည့်ရင်ဒုတိယအရေးကြီးဆုံးဖြစ်တဲ့ရိုးသားမှုနဲ့အရင်ဆုံးဘဝကိုပြန်စားရမယ်။အရင်ကကလိန်ကချက်လောက်ခဲ့ဘူးရဲ့၊လိန်ခဲ့ဘူးရဲ့။ဒါပေမဲ့လုံးဝမလုပ်တော့ဘူးဆုံးဖြတ်တယ်အတိုးတွေဆက်ပေးနေရင်အရင်မှာဘယ်တော့မှဆက်နိုင်တော့မှာမဟုတ်ဘူးဆိုတာကိုသိလို့အကျွေးရှင်တွေကိုအတိုးရက်ပေးဖို့နဲ့အရင်ကိုရအောင်ဆက်မယ်လို့တောင်းပန်ပြီးကြည့်ပေးတယ်ဆက်ပြီးယူသားတယ်ကြည့်တည်တယ်အဲ့ဒီနှစ်ချက်နဲ့ဘဝကိုပြန်စားခဲ့တယ်အခက်အခဲတွေအများကြီးပဲငွေမရှိပေမဲ့အဲ့ဒီယူသားမှုနဲ့ကြည့်တည်ရဆိုရဲရင်းနှီးမှုနဲ့တင်အခုလိုဒီလိုဘဝကို၄-၅နှစ်တွင်ပြန်ရလာတယ်ဘလို့ကြိုးစားခဲ့ရဆိုတာကိုဒီစာအုပ်ရဲ့နောက်ဆုံးစာဆုံးမှာအသေးစိတ်ရေးပြထားပါတယ်။ခက်ခဲနေတဲ့အချိန်တရက်တရက်ကုန်ဖို့ကအရင်ကြတယ်။စိတ်ရက်မချနဲ့ယူသားပါ၊ဂရိကြည့်ပါ။တခုမဟုတ်တခုကြိုးစားနေပါ။ကြဆုံနေစဉ်မူရစီဝါမလုံးမိပါစေနဲ့။ဒုက္ခရောက်နေတဲ့အချိန်မူရစီရိုအရက်တို့တောက်တာပိုဒုက္ခရောက်ဖို့လမ်းစာပဲ။သွားမလုံးမိပါစေနဲ့။စိတ်ညစ်လို့ပေါက်ကြရလို့ပြဿနာပြီးမသွားပါဘူးအဲ့ဒါကခဏပဲရှောင်ပြင်းကြီးတစ်မျိုးပဲဖြည့်ရှင်းမှရှင်ဆိုင်မှပြဿနာကပြီးရပြေးလဲတာပါအဓိကကအလုံးလုံးပါတခုမဟုတ်တခုလုံးနေပါလုံးနေရင်လည်းအခွင့်အလမ်းတွေတွေ့လာမယ်ဘာမှလုံးမနေတာထက်တော့အများကြီးအဆင်ပြေမှာပါလုံးခဲ့တဲ့၅နှစ်ကတိုက်ပေါ်ကခုံချမစဉ်းစားခဲ့ဘူးကဲအရန်မွေးခဲ့တဲ့ကျွန်တော်အခုလူထောင်ကနန်းကိုကယ်ထားနိုင်တယ်စားကျင်တဲ့အစာကိုဈေးမကြည့်ပဲစားနိုင်နေပြီ။သွားကျင်တဲ့နိုင်ငံထသွားလို့ရနေပြီ။ဘာအပူပင်မှအခုမရှိတော့ဘူး။နေ့တိုင်းပျော့ပျော့ရှင်ရှင်ဖြတ်သားနေပြီ။ဒါရီအားလုံးကရိုးသားမှုရဲ့ဂရိတရားရဲ့နှစ်ခုထဲနဲ့ပြန်ဆလာခဲ့တာ။ဘာငွေအရင်ကြီးမှမရှိခဲ့ဘူး။
နာမည်တစ်ခုတည်ဆောက်ပြီးစားခဲ့တာဒီတော့ငွေအရင်းနှီးမရှိလို့စိတ်မငြင်းနဲ့စိတ်ရမကြနဲ့နာမည်မသိအောင်ကြိုးစားပါနာမည်ကြားတာနဲ့ဒီလူကစိတ်ချရတယ်ဂရုတည်ရတယ်ဆိုရင်ခမားပါလို့လို့လို့အစဉ်ပြေးပါပြီအခုခေတ်မှာအရှားဆုံးနဲ့အရှားဆုံးကရိုးသွမ်းမှုနဲ့ဂတိတစ္ဆာရှိတဲ့သူပါခုပါပြဿနာရှိနေရှိနေလုံးဝချုံမပေးပါနဲ့စကပြန်စားပါလဲကြနေရင်ပြန်ထပါလုံးဝအရှုံးမပေးနဲ့ကိုရောက်ချင်တဲ့ပန်းတိုင်းကိုမရောက်ခင်လမ်းမှာလူတွေကအမျိုးမျိုးလဲကြအောင်ထိုးကြလိမ့်မယ်တစ္ဆာဖောက်ခံရမယ်နာကျင်ရမယ်ခံစားရမယ်ထိုးနှက်မှုအမျိုးမျိုးရှိကိုရှိမှာဘလောက်ထိုးထိုးငါခံနိုင်တယ်ထိုးချက်အရင်ပြင်းတဲ့အခါလဲကြလိမ့်မယ်ပြန်မထကျင်လာအောင်ပြန်မလိုက်မယ်အရှုံးမပေးနဲ့ပြန်ကုံယုံချပြလိုက်ရမ်းတော့ရှေ့ဆက်သွားပါလေးဘက်ပဲထောက်ရထောက်ရရှေ့ဆက်နေပါဘုသူစီမာမအကူကြီးလိုက်မတောင်းပါနဲ့ဘာမှမမျှော်လင့်ပါနဲ့ကိုလုံးမှကိုရတာဘသူမှတင်ကိုအမြဲမကယ်တင်နိုင်ပါဘူးကိုဟာကိုပဲပြန်ကယ်ရတာပါကျွန်တော်ဖြတ်တန်းခဲ့ဘူးလေဘဝကိုအရှုံးပေးပြီးသိရင်တတိမဟုတ်ဘူးရှင်ရင်တာကမှတတိပါကို့အတွက်ကိုတတိရှိပါကို့မိဘအတွက်ကိုတတိရှိပါကို့သားသမီးအတွက်ကိုတတိရှိပါကို့အိမ်တော်ရေးအတွက်ကိုတတိရှိပါကို့စီဝါရေးအတွက်ကိုတတိရှိပါကို့ပတ်ဝန်းကျင်အတွက်ကိုတတိရှိပါအရာအားလုံးကိုတတိရှိရှိရင်ဆိုင်ပြစ်လိုက်ပါအစဉ်ပြေပြီးအောင်မြင်လာလိမ့်မယ်လုံးဝအရှုံးမပေးပါနဲ့ဒီစားကိုဖတ်ပြီးအရှုံးပြီးတော့မယ်လူတရအရှုံးမပေးဖြစ်တော့ရင်အဆက်အွယ်ခံအတိတ်ကိုတွတ်ဆပြီးရေးရကြုံနှက်ပါပဲကျွန်တော်လိုဘာမှမဟုတ်တဲ့လူကြောင့်ဒါတွေကိုဖြတ်ကျော်ခဲ့ဘူးလားသင်လဲဖြတ်ကျော်နိုင်မယ်လို့ကျွန်တော်ယုံတယ် fighting မနက်ကိုအရှုံးမပေးနဲ့ဘယ်ဖျားရဲ့တမိုင်းမှမဆိုအမြင်ဒုက္ခလိုက်ပေးတတ်တဲ့မနက်ရှိပါတယ်ယေရှုကိုဒုက္ခလိုက်ပေးနေရတဲ့စေတံဘုရားကိုပြဿနာအမြဲရှာနေတာကလည်းမာနတခြားဘာသာတွေမှာလည်းအဲ့ဒီလိုပြဿနာနဲ့ဒုက္ခပေးဖို့ဖြစ်တည်နေတဲ့ပုံကိုအတိအကျရှိကြရဲ့ဗျသူတို့အလုပ်ကဘာလို့လဲဆိုတော့တစ်ချိန်မှာလူသားတွေအားလုံးအတွက်ကောင်းကျိုးပေးမဲ့သူတွေဆိုရင်အဲ့ဒီလိုတွေဖြစ်မလာအောင်လုပ်နေသမျှတွေမအောင်မြင်အောင်လိုက်နှောက်ရှက်ကြတာဥပမာတစ်ချိန်မှာအောင်မြင်ပြီးလူသားအကျိုးပြုလာမဲ့ကလေးတစ်ယောက်မွေးလာပြီဆိုရင်နတ်ဆိုးကအဲ့ဒီကလေးရဲ့အနာဂတ်ကိုကြိုသိနေပြီ။တချိန်မှသူကလူသားတွေအများကြီးကိုအကျိုးပြုတော့မှဖြစ်လို့အဲ့ဒီလိုဖြစ်မလာအောင်လမ်းကူးလက်မှအမျိုးမျိုးနှောင့်ယှက်ပါတယ်။သူ့သွားရမယ့်ပန်းတိုင်းမရအောင်နှီးမျိုးစုသုံးပြီးဖြည့်ဆည်းဖို့ကြံပါတယ်။သူ့ဖြည့်ဆည်းတဲ့နှီးကလည်းအများကြီးပဲ။အားနေချက်ကိုရှာတယ်။အဲ့ဒီအားနေချက်နဲ့ပဲအလေးထူတယ်။တခါတလေကိုပေါင်းနေတဲ့မိတ်ဆွေတွေထဲမှာလည်းနတ်ဆိုးရဲ့လူတွေအများကြီးပဲ။အောင်မြင်အောင်ကူညီပေးတယ်လို့နဲ့ဒုက္ခပေးဖို့စိတ်ဆန္ဒရှိနေတဲ့သူတွေမျိုးပေါ့။နဆိုးကကဘာရဲ့နေရာတိုင်းမှာရှိနေပြီးတော့အောင်မြင်မဲ့လူတွေတစ်ချိန်မှလူသားတွေကိုအကျိုးပြုမဲ့လူရဲ့ဘဝတွေကိုလိုက်ဖြည့်ဆည်းပါတယ်။ဆင်းရဲပြီးဒုက္ခရအောင်၊ကျန်းမာရေးချူချအောင်၊လူမှုရေးအဆင်မပြေအောင်မျိုးစုံတို့လုပ်တတ်ပါတယ်။အဲ့ဒီဒုက္ခပြဿနာတွေရှားတဲ့မှာနှိမ်မောပြီးဘဝကိုအရှုံးပေးလက်မြောက်သွားဖို့သူတို့ကြံစီပါတယ်။အဲ့ဒီလိုအရှုံးပေးလိုက်ရင်သူတို့နိုင်သွားပါပဲ။ဒါကြောင့်တင်ကုအရန်ဆင်းရဲနေလားကျမ်းမာရေးချူချနေလားလူမှုရေးပြဿနာတွေတက်နေပြီလားလုံးဝလက်မြောက်အရှုံးပေးခြင်းနေပြီလားအရာအားလုံးကိုစိတ်ကုန်နေပြီလားဒါတွေအားလုံးနှက်ဆိုးလုံနေလားတင်တစ်ချိန်မှာအရန်အောင်မြင်ပြီးလူသားအကျိုးပြုလုပ်ငန်းတွေလုပ်လာမှသူတို့ကြိုသိနေလို့လမ်းခုလက်မှာစိတ်ပြတ်အားငယ်အောင်သူလုပ်နေတာကျွန်တော်ကိုယ်တိုင်ကြုံမှုလို့ပြောပြနေရမှာမိတ်ဆွေကျွန်တော်ကိုယ်တိုင်လုံခဲ့တဲ့၅နှစ်ကခက်ခဲဆုံးလို့ဘဝကိုလမ်းမြောက်အရှုံးပြုရမလို့လုပ်ခဲ့ဘူးလေအရာအားလုံးအဆုံးတက်လိုက်ဖို့ PV အသည့်မိတ်ဆွေတွေကိုနှုတ်ဆက်စကားတော့ပြောခဲ့ဘူးလေဒါပေမဲ့မလုပ်ဖြစ်ခဲ့ဘူးအဆိုးဆုံးအချိန်ကြီးရောက်နေပြီပဲဒီချက်ဆိုတာဘာမှမရှိတော့ဘူးအမောင်ဆုံးအချိန်ကြီးတစ်ပါးကပုံမှောင်အောင်ပါလေဒီချက်ဆိုတာဘာမှမရှိတော့ဘူးရှေ့ဆက်ဒီချက်ပူလင်းလာဖို့ပဲရှိမယ်ဆိုပြီးပြန်ရုံထားခဲ့ရပါဘာပြဿနာဖြစ်နေဖြစ်နေရှင်ဆိုင်လိုက်ပါအရှုံးမပေးနဲ့ဆက်လျှောက်ပါကိုယုံကြည်ကိုးကွယ်တဲ့ဘုရားကိုအားကိုးပါလူတွေကိုအားမကိုးပါနဲ့လူတွေကတင့်ကိုကူညီနိုင်တဲ့ခဏပါပဲကိုကိုကိုအားကိုးပါကိုကိုးကွယ်တဲ့ဘုရားကိုအားကိုးပါဘုရားနဲ့ကိုပြဿနာတွေကိုတိုင်ပင်ပါ
နတ်ဆိုးရှိနေတော့ဖျားလည်းရှိရမမေ့ပါနဲ့ဆက်လျှောက်ပါတင့်တချင်ချင်းမှာလုံးအောင်မြင်မဲ့သူဖြစ်နေလို့နတ်ဆိုးကအလဲထိုးနေတာဒုက္ခပေးနေတာပါပြန်ထပါဆက်လျှောက်ပါဘာပဲဖြစ်ဖြစ်ပြန်ယုံထပါတချင်းမှာလူသားအကျိုးပြုပြီးအောင်မြင်မဲ့သူတိုင်းအခုလိုပြဿနာဆင်းရဲဒုက္ခကြုံရတာပဲဘာပဲဖြစ်ဖြစ်အရှုံးပေးနေမိစေဆက်လျှောက်ပါသင်အောင်မြင်တော့မှာပါအမပေါင်းချုပ်တက္ကသိုလ်ဒုတိယနှစ်တုန်းကစမတ်ဖြစ်တဲ့ဆရာမကြီးတယောက်နဲ့ကြုံခဲ့ဘူးလေတက္ကသိုလ်တခုတည်းကဆရာမပဲသူ့ကိုတခါမှမမြင်ဘူးကိုရီကလည်းစာသင်ခန်းနဲ့မရောက်ဖြစ်တာလည်းပါတာပေါ့စာသင်ခန်းနဲ့ရောက်လဲဆရာမကိုမကြည့်ဖြစ်ပါဘူးအဲ့ရင်အဲ့မအဲ့ရင်ခွင်နေကြတာကျူတာဆရာမလေးကိုလှမ်းရင်တော့ကြည့်ဖြစ်တယ်အဲ့ဒီလိုပညာရေးမှာထူးချွန်ခဲ့တာအဲ့ဒီ smash ဖြစ်တဲ့ဆရာမကြီးကိုပဲချိန်မှာမြင်မှုလဲဆိုတော့ဆာမီဝဲမနက်ဖြန်ဖြေမယ်ဆိုဒီည support တော့တောင်းမှမြင်မှုရယ် sport လို့ဘာလို့ခေါ်လဲတော့မသိဘူး sport ဆိုတာဆာမီဝဲမှာဘာတွေကြက်ရမလဲဘာတွေမိမှလဲဆိုတာကြိုပြောပြတာမျိုးပေါ့အဲ့ဒီညာကခုနာမည်ကြီးနေတဲ့စာရေးဆရာရယ်ကျွန်တော်ရယ်သူ့မိမရယ်ပုံမှန်တော့လိုက်ဆောင်လေးဝယ်ပြီးတွားမိကြတာပေါ့စာကလည်းရမှာမရတာသူစီကစပေါ်ရမှာညာတဲ့အပိုင်းချက်ပြီးနောက်နေပြေမယ်ပေါ့ဆ iam မအင်ရောက်တော့ကျွန်တော်တို့ကဆ iam ကိုမေးတယ်ဆ iam မနတ်ဖန်ဘာကြီးကြံ့မလဲဘာရီပါမလဲပြောပြပေးပါမေးတာပေါ့ဆ iam မဖြေတာဘယ်တော့စမတ်ကြလဲဆိုရင်ဘာရီပါမလဲတော့သူမသိဘူးရယ်ဒါပေမဲ့စာမေးဝဲမှာမပါမဲ့ဟာတွေပြောပြပေးမယ်တဲ့အဲ့ဟာတွေမကြံ့တဲ့ကြံ့တာတွေကြက်တဲ့ကဲစဉ်းစားကြည့်ပါမဲ့ဟာတွေပြောရင်လည်းသူပြဿနာရှိပြီတက္ကသိုလ်ကလည်းအရေးယူနိုင်တယ်မပါမဲ့ဟာတွေပြောရကြပြဿနာမရှိဘူးအဲ့ဒီကွက်ကလေးကိုတကယ်သဘောကျမိရဲ့ဒီဆီယာမစမတ်ဖြစ်တယ်လို့ခံစားမိရဲ့ကျွန်တော်လည်းခုတော့အဲ့ဒီဆီယာမလိုပါပဲကိုရိုင်းကချမ်းသာပြီးအောင်မြင်နေတဲ့သူကြောင့်မဟုတ်လို့ကျွန်တော်ပတ်ဝန်းကျင်ကလူတွေကိုအောင်မြင်အောင်မလုပ်ရမလဲတော့ကျွန်တော်မပြောပြတတ်ဘူးအမားတွေတော့အများကြီးလှုပ်ခုတယ်အများကြီးဆုံရှုံမှုတယ်လူပေါင်းစုံနဲ့လည်းကြုံခဲ့ဘူးပြီကိုယ်ရင်ကကလိန်ငကြစ်လောက်ခဲ့ဘူးလို့ကလိန်ငကြစ်တွေလည်းအများကြီးလောက်ခံခဲ့ရဘူးပြီအဲ့ဒီတော့ဘာလို့ရင်အောင်မြင်မယ်မပြောပြတာဘူးဒါပေမဲ့ဘာလို့ရင်မွဲမယ်ဆင်းရဲမယ်ဆိုတာတော့ပြောပြပေးနိုင်ပါတယ်ဒါကြောင့်မို့ကိုတွေ့လေးတွေကိုစာစုလေးတွေဖြစ်ခြာရည်ဖြစ်ခဲ့တာပါကိုကြုံခဲ့ရတာတွေရေးပြလို့စာဖတ်သူတွေတည်တော့လို့လဲကိုလိုမမအောင်ဆင်ခြင်လို့ရတာပေါ့တချို့အတွေ့အကြုံတွေကတင်းညာနဲ့တောင်းနဲ့ချီပြီးရှင်းပြမှာရတာဆိုတော့စီးမပေါ်ပါဘူးအလကားပြောပြပေးနေတာချစ်လို့ပါနောက်လေအမားအစ်တွေကိုအလင်းတင်ပြီးရေးရေးပေးသွားပါမယ်ဒီစာအုပ်ကတော့စာရေးသူရဲ့အမားပေါင်းများစွာရဲ့ဘောင်းချုပ်ပေါ့စင်းရင်တင်လို့ကိုစင်းရင်တဲ့သူဖေကပြောဘူးရယ်လူတချို့ကစင်းရင်တင်လို့ကိုစင်းရင်နေတယ်အစပိုင်းကကျွန်တော်အဲ့ဒီစကားကိုနားမလည်ဘူးပြဘလို့စင်းရင်တင်လို့စင်းရင်နေတယ်ပေါ့ဘလို့လူတွေကစင်ရဲတင့်နေတလေပေါ့အဲ့ဒီစကားကကိုရန်ကျုံမှနားလည်ခဲ့တယ်ကျွန်တော်အရင်ကစီးပွားရေးတွေလုပ်တော့အဆင်ပြေတယ်ပဲပြောရမယ်ဘဏ်ကောင်နဲ့သိန်းထောင်ကနန်းရှိခဲ့တာပေါ့ငွေလေးပါလေးလည်းရှိလာတော့လိုအပ်မှမသိမလိုအပ်မှမသိရှောက်ဝဲတဲ့ဇလန်ဆရတာပဲ Honda Fit လေးစစီရဲသိမ့်မကြောက်လမ်းမှာရက်ထားရဲ Wish လေးစီလှလို့ဆိုပြီး Honda Fit ကိုအရှုံးခံရောက်ပြီး Wish ကိုဝယ်ပြန်ရော Wish စီရမကြသေးဘူးသူများတွေကမင်းအနေထားကြီးနဲ့အဲ့ဖလာတော့စီးတင်နေပြီစီဘူးလည်းတက်နိုင်တာပဲပါညာပြောရနဲ့ which ကိုပြန်ရောင်းရောင်းတော့ရှုံးနေအဖတ်ထက်ဝယ်တော့ငွေကထက်လိုက်ရပြန်ရောင်းငွေကတစဆာနဲ့ရှုံးနေတာကိုတတိမထားမိတာအဲ့ဒါလည်းအားမရသေးဘူး food car showroom ရှေ့ရောက်တော့ food ကြီးလိုပြန်ရောင်းလိုချင်ပြန်ရောင်းအကောင့်ထဲမှာငွေရှိနေရပဲလေဆိုပြီးထက်ဝယ်လိုက်ပြန်ရောင်းကိုဝင်ငွေထက်ချောင်းငွေကြီးကများနေတာတတိမထားမိပဲကိုရဲ့လူချင်းစိတ်ကိုမထိနိုင်ခဲ့တာဗျ shopping center တစ်ခါတောင်းရင်လူရာရောလူရာရောဝယ်တစ်ခါရှိရင်နှစ်သိန်းသုံးသိန်းကားကြီးဝယ်တဲ့လူတွေ shopping center တောင်းတဲ့လူတွေကိုမှားနေတယ်လို့ပြောတော့မဟုတ်ဘူးနော်ကိုဟာကိုဝင်ဝင်နဲ့ထံဝင်မပြတာကိုတတိမထားမိခြင်းကိုဥပမာနဲ့ပြောပြနေတယ်ဒီလိုနဲ့တဘာဝပေးကြလုပ်ငန်းတွေရှုံပြီးဝင်ဝင်ရက်သွားတဲ့အချိန်မှာတော့အသုံးအဖြုံးကမရက်နိုင်သေးဘူးဘယ်အချိန်မှရက်သွားလဲဆိုတော့မွေးတော့မှရက်တယ်ဝင်ဝင်နဲ့ထောက်ဝင်မမြတ်တရင်လဲစင်းရဲတဲ့နဲ့လူစင်းတဲ့ထိတ်ဆုံးကပါနေပြီဗျငွေရှာဖို့အရေးကြီးတာမှန်ပေမဲ့
ရှာလာတဲ့ငွေကိုထိန်းသိမ်းရဖို့ကပိုပြီးအရေးကြီးပါတယ်။ရှာလာကတလ10သိန်းကို10သိန်းလုံးသုံးမပြည့်တင်လို့ဆိုတာဒီတိုင်းသိပေမဲ့လိုက်နာဖို့ကြတော့ခက်ခဲတယ်။10သိန်းဝင်လို့5သိန်းသုံးပြီး5သိန်းစုနိုင်ရင်တော့အကောင်းဆုံးပေါ့။အခုဒီစားဖတ်နေတဲ့သူတွေကိုလည်းကျွန်တော်ပြောပြချင်တယ်။ဝင်ငွေတွေကိုအကုန်မသုံးပါနဲ့။မလိုအပ်တာတွေသိမ့်ငွေပါနဲ့။နောက်ပိုင်းဆိုငွေရရှာရဖို့ခက်တော့မှာငွေစုပါစုလာတဲ့ငွေတွေကိုရင်းနှီးမြှုပ်နှံမှာကျွန်တော်ဝင်ငွေထောက်ငွေမများခဲ့လို့ငွေဘူးလို့စေတနာနဲ့ရေးရပါကျွန်တော်မှမဟုတ်ပါဘူးငွေတကယ်ချင်းကြည့်ရတယ်အဲ့ဒီလိုပဲသူအစဉ်ပြေနေတဲ့အချိန်ဗန်ထဲမှာသိန်း2000ကျော်ရှိတယ်သူကကြာတော့လောင်းကစားလုပ်တာညဝပြည်ဘက်ကက်ဆီနိုသွားဆော့အခုဆိုနေစရာအိမ်တော်မရှိတော့လို့သူများအိမ်ကက်နေနေရဝင်ငွေထောက်ငွေမချိန်ထားတဲ့အပြင်လောင်းကစားပါညှိတာပဲမဖြတ်နိုင်တော့ဆင်းရဲတင်းတဲ့လူစင်းတွေပါသွားတာပေါ့အရင်ကကိုအတုံးမချခဲ့ကြအောင်ကိုကြာကြောကြောရေးရတာတိတ်တော့တက်တောင်တက်တာမရှိလာပေမဲ့ကိုရေတတိမထားမိခဲ့လို့ငွေဘူးခဲ့တယ်လို့ဘသူ့ကိုမှထပ်မပြစ်စေချင်လို့ဒီစာကိုရေးတာပါအခုဆိုယူပေါင်းတွေပိတ်လိုက်လို့အရင်ထက်ပိုအဆင်ပြေနေပါလေဆင်းရဲတင်းတဲ့သူကဆင်းရဲနေဦးမှာမလို့ဝင်ငွေနဲ့ချောင်းငွေအများအားချိန်ဆအသုံးပြုနိုင်ရပါစေဆိုရာစူပါရက်တင်တဲ့အချိန်တော့ရက်ငွေငွေတုံးကတငွေချင်းဘလောက်မင်းလဲဆိုရင်အိမ်မှာငားနဲ့ချီပြီးကိုခေါ်တင်ထားတာထမင်းနဲ့ကျွေးရရရမဖို့လဲတူတူတုံးတယ်အိမ်မှာဆိုလူမပြတ်ဘူးသူ့အိမ်ဘုံကဆင်းလာပြီးကို့အိမ်မှာတစ်နှစ်လုံးနေသွားတဲ့ငွေချင်းလည်းရှိတယ်နေကအိမ်မှာလာနေပြီးကြောင်းလာတဲ့ငွေချင်းလည်းရှိတယ်အရန်ချစ်ကြတယ်1990ဝန်းကျင်ခုနှစ်ကကလေးတွေဆိုတော့ညနေဆိုလပိတ်ဆိုင်ထိုင်လူက15ရက်လောက်အမြဲရှိရဲ့အသက်ကလည်း18ဝန်းကျင်တွေဆိုတော့အဖွဲထဲမှာလူအစုံပါတယ်ဒိန်းသမားအယက်သမားစီသမားခေါင်းလူမိုက်လောင်းကစားသမားအစုံပဲလိုင်းပေါင်းဆိုစုနေပေမဲ့မကောင်းတဲ့လူတွေကြီးပဲဆိုတော့လူညီကြပါတယ်အချင်းချင်းတော့ရံမဖြစ်ကြဘူးသူများနဲ့ပဲဖြစ်ကြတာဖြစ်လိုက်ရင်လည်းအကုန်ပါကြတယ်အနည်းဆုံးကြောက်တတ်တဲ့ခေါင်းတော့တစ်ချက်လောက်ဝန်ထိုးပြီးပြေးကြတာမျိုးပေါ့သူကြောက်ပေမဲ့မင်းတို့လိုရင်ဘာလဲလုံးမယ်ဆိုတဲ့လူမျိုးပေါ့တကယ်ချစ်ဖို့ကောင်းကြပါတယ်ပျော်စရာလည်းကောင်းခဲ့တယ်အဲ့ဒီအချိန်တွေတက်နောင်တတခါမှမရဘူးသေးဘူးအသက်ကြီးလာကြရတဲ့အများအားလုံးကိုလန်းကိုရှောက်ကြရတဲ့အချိန်အလုပ်တွေလုပ်ရတဲ့အချိန်မှာတော့ဒီလူတွေပေါ်ဖေးအချိန်တွေမိသားစုအချိန်တွေကြောင့်အကုန်တယောက်တနေရာစီကိုရောက်သွားကြတယ်ပေးတဲ့လူလည်းတေးငွေတဲ့လူလည်းငွေအစဉ်ပြေတဲ့လူလည်းပြေနိုင်ငံခြားရောက်တဲ့လူလည်းရောက်ပေါ့ဆိုးခဲ့ကြတာချင်းတူတူတချို့ကအဆင်ပြေနေကြတယ်လို့တချို့ကအတော့ကိုမပြေကြဘူးအဓိကဘာကားသွားလဲဆိုတော့အဆင်ပြေနေတဲ့လူတွေကဘယ်အချိန်မှဆိုးရောကိုရက်မလဲသိကြပြီအဆင်မပြေတဲ့လူတွေကရက်ရမယ့်အချိန်မှမရက်နိုင်ခဲ့ကြတာဘူးမဆိုးနဲ့မပြောချင်ဘူးဆိုးရတာကောင်းတယ်လုပ်เสียရရှိရတော့တော့ပျော်ကြဘဝဟာခဏပဲပျော်အောင်နေကြပါဒါပေမဲ့ရက်ရတော့မယ့်အချိန်ဆိုရက်လိုက်โอเคအလုပ်လုပ်ရမယ့်အချိန်မှအလုပ်လုပ်ပါအားရရပြောပေါ့တခါတလေချက်ပြီးစူပေါ့ကျွန်တော်ပအောင်ခြင်းကတငယ်ရချို့အခုအချိန်ဒုက္ခရောက်နေကြတာကစိုးရတွေရရတော့မယ့်အချိန်ကိုမရက်မိကြတာအနေချင်းတော့ပဲတော့ကကနေမရက်ချင်တော့လို့အရက်ဆွဲသွားတယ်ဘိန်းဆွဲသွားတယ်ရက်လို့မရတော့ဘူးရာမကြိုက်သွားတယ်မချရရင်မနေနိုင်တော့ဘူးအဲ့တော့အလုံးလုံးရမယ့်အချိန်ဘဝစားရမယ့်အချိန်အဲ့ဒီလူဟက်ချက်တွေနောက်ပဲလာရင်းနဲ့အချင်းတွေကုံသွားကြတယ်။အိမ်ကတောင်းတုံးတယ်၊သူများစီကချေတယ်။ဒါနဲ့ပဲလုံးနဲ့ချလဲလိုက်နေတယ်။အစဉ်ပြေနေတဲ့တငယ်ချင်းတွေကတာဝန်ရှိတယ်လို့ယူဆပြီးတချို့ကိုကူညီကြတယ်၊တွေ့ခေါ်ဘူးလေ။ဒါပေမဲ့ကာယကံရှင်ကိုယ်တိုင်ကမရက်ချင်ရင်ဘယ်သူကမှရက်ပေးလို့မရဘူး။ထောင်ကျသွားလဲရက်တာမျိုးမဟုတ်ဘူး။ရွာသားကြီးရောက်သွားမှရက်တာမျိုးလည်းမဟုတ်ဘူး။အကြီးကကကိုယ့်ဟာကိုရက်သိမ့်ပြီလို့သိရဲ့အသေးစိတ်ကွင်းမှပဲရက်တာ။ကိုယ်ရင်ကမကောင်းမှန်တိတိနဲ့ဆက်လုပ်ရှင်နေတည်၍တည်ရဲ့ရှင်မရတော့ဘူးအဲ့ဒါလေတေမန်းတိတိနဲ့တောင်းရင်တည်သွားတဲ့ငွေချင်းရှိရယ်တေမာလည်းတည်ရယ်မထူးဘူးဆိုပြီးတောက်ပြီးတည်သွားတာဘေးလူကဘာမှလုပ်ပြီးလို့များတဲ့အနေအထားမျိုးတွေပေါ့ဘာရင်မဟုတ်ပါဘူးငွေတကယ်ချင်းချို့အခုချိန်ကြီးမရကြသေးဘူးရက်စီရင်တဲ့စိတ်နဲ့ရေးရစားပါကိုရင်ကခုဘာကောင်းမှမဟုတ်ပါဘူးဘူးလဲဆိုးနေတာပဲရရမယ့်ချင်းရက်ပြီးစိုးရမယ့်ချင်းလေးစိုးရသေးတော့တတိသွင်းရတာပေါ့ဆရာကြီးလုံနေတာမဟုတ်ပါဘူးဒီလိုအတီလေးရဖို့စားလေးရေးရဖို့အချင်းတွေ
အတွေ့အကြုံတွေများကြီးရှင်းနေခဲ့ရတာပါ။အတွေ့အကြုံတွေကလည်းကမရပါဘူး။အနည်းဆုံးအချိန်တော့ပေးခဲ့ကြရတာပဲ။ကျွန်တော်ပေးခဲ့ရတဲ့အချိန်တွေကကိုတို့အတွေ့အကြုံတွေကို message ပေးခြင်းတတ်တတ်ပါ။ဆိုပါရက်တင်တဲ့အချိန်ရက်ပါ။အဆင်ပြေပြန်ဆိုပါ။ဘသူကမှမထိခိုက်ရင်တော့အကောင်းဆုံးပေါ့။ချမ်းသာခြင်းအဆောင်ရင်မွေးသွားတယ်။ကျွန်တော်မရင်ကျက်သေးခင်တုန်းကချမ်းသာခြင်းအဆောင်ခဲ့ဘူးလေ။အဲ့လိုနေရအတော်ကြီးကိုပင်ပန်းပါတယ်။အကြီးကလူဝင်ဆန့်ကျင်တာ။ကိုရိုင်းကဘာကောင်းမှမဟုတ်တော့လူတွေအရေးပြည့်လောက်ချမ်းသာခြင်းအဆောင်ရတော့တာပေါ့။လူတွေရဲ့သဘာဝကလည်းချမ်းသာမှလူရသွင်းတာကိုအတိုင်းဝိုင်းတစ်ခုထဲမှာလူဝင်ဆန့်ကျင်ခဲ့ဘူးရောအဲ့လိုဟန်ဆောင်ခဲ့ဘူးလေ။ကားအကောင်စားမဟုတ်တော့တူတူတန်တန်စစည်းလိုတယ်။နိုင်ကောင်းကောင်းတစ်လုံးလိုတယ်။ဖိုင်တင်းတင်းတွေမှာစားပြနိုင်ဖို့လိုရတူတူတန်တန်အဝယ်စားကအစတခြားအများကြီးမှအများကြီးလိုတာပါတချို့ချမ်းသာပြီးလူတွေကတော့ဒါကဈေးမှာကျက်သွန်နေဘက်တို့ပဲမထူးဆန်းပေမဲ့ကိုတို့လိုဟိုမြောက်တီမြောက်တွေကြတော့တခါတခါရှင်းရရင်နှိမ့်ကနေနှိမ့်ကနေကုန်ပါတယ်နှိမ့်နေလည်းပြုံးပြုံးလေးပေါ့ရှင်ထဲမှာနှိမ့်အပြင်မှာတော့အပြုံးမပြတ်ဘူးလူဝင်ဆန့်နေတာကိုကြိတ်ခံရတာပေါ့စဉ်းစားကြည့်တိမ်မောတသိန်းချမ်းသာပြီးလုပ်ငန်းတစ်ခုလဲပတ်နေတဲ့လူတွေညစာတသိန်းနဲ့ကပြဿနာမရှိဘူး၅သိန်းနဲ့လည်းပြဿနာမရှိဘူးတလသိန်း90ပဲဝင်နေသူတွေကြတော့တညတသိန်းကတတိတိနဲ့ကုန်လာနော်ကားပြင်စိတ်စီဘူးကအစချမ်းသာတဲ့ထင်ခံချင်တာကိုကုန်တာပေါ့ချမ်းသာတဲ့ထင်ခံရဖို့လူရဝင်ဖို့ကငွေတော့ကုန်ပါတယ်ဘယ်တော့မှလူကဝင်ကြီးစိတ်ရက်သွားတယ်ဆိုတော့မွေးမှာရက်သွားတာခင်ဗျမွေးပြီဆိုစိတ်တမကြနဲ့မွေးမှာလုပ်ခဲ့တဲ့အမှားတွေကိုပြန်မြင်တာမွေးမှာမိတ်ဆွေကောင်းတွေရလာတာမွေးမှာအမျိုးတွေအကြောင်းသိရတာမွေးမှာသိရတာတွေအများကြီးပဲမွေးတာမွေးမကြောက်နဲ့အေးမွေးပြီးရတာနောင်နာမရအမှားတွေကိုမမြင်တော့မွေးတာရှေ့ပြီးလို့ကမှတ်ပြီးတော့ကို့မျိုးဆက်ပါမွေးကုန်ရောမတိချင်းများစွာတဲ့မှာကို့ဟာကိုမတိတာအဆိုးဆုံးပဲကျွန်တော်လဲမွေးတော့ခဏလေးမှာဘဝရဲ့အကောင်းဆုံးသင်ခန်းစာတွေမိတ်ဆွေတွေရလိုက်အဲ့ဒီတံမိုးတွေကမမွေးဘူးတဲ့သူတွေမရဘူးဘူးမွေးပြီးနောက်ပိုင်းငွေတံမိုးနဲ့မိတ်ဆွေတွေတံမိုးကိုသိလာတော့ဟန်မဆောင်ဖြစ်တော့ဘူးမရှိမရှိဘူးရှင့်ရှိတယ်ကို့အသုံးဆောင်တွေကကို့ကိုယ်ကိုတံမိုးရှိအောင်နေလိုက်တယ်ခုလည်းမချမ်းသာပါဘူးဒါပေမဲ့တံမိုးရှိတယ်ငွေအစင်မပြေလို့အခုစိုက်ကားထွက်နေနေရင်လည်းတံမိုးရော့မသွားဘူးတံမိုးရှိရစိုက်ကားဆရာစင်ကြီးပေါ့ဘယ်ရမှာမှဟန်မဆောင်ခြင်းတော့ပင်ပန်းလို့လိန်နေရတာဟန်ဆောင်ရတာစေရောသူပါပင်ပန်းနေ။မွေးပြီးနောက်ပိုင်းပွန့်ပွန့်လင်းလင်းပဲနေဖြစ်တယ်။တအားပုတ်ပါတယ်။မရှိရင်မရှိဘူးမဝဲနိုင်ရင်မဝဲဘူး။မစားနိုင်ရင်မစားဘူး။ကိုကမချမ်းသာရင်မချမ်းသာဘူး။တတ်နိုင်ရင်တတ်နိုင်တယ်။ကဲဘလော့ဒီချမ်းပဲ။အဲ့တော့ဟန်မဆောင်ပါနဲ့ရမ်းပင်ပန်းပါတယ်။ကိုလည်းမလို့ကိုပင်ပန်းသူမပင်ပန်းစီခြင်းလို့ချက်လို့ပြောပြတာပါ။ Be yourself and love yourself.You are precious. ချမ်းသာခြင်းဆောင်ရင်းနဲ့မွေးဘူးတဲ့ကျွန်တော်ဆိုရှယ်မီဒီယာပေါ်မှာမျက်နှာဖုံးများလူတိုင်းပုံရတွေက Facebook ပေါ်မှာတော့ပြောစရာမကောင်းပါဘူးဘသူမှကိုယ့်ရဲ့အိမ်တော်ရေးလူမှုရေးစီးပွားရေးပြဿနာတွေကိုထုတ်မပြပြင်ကြအောင်ဓာတ်ပုံတွေဆယ်ဝန်လောက်ထိုင်ရင်တော့အကောင်းဆုံးအလားဆုံးလို့ထင်တဲ့ပုံတွေရေးပြီးတင်ကြတာကျွန်တော်အပါဝင်လူတော်တော်များများကသူတို့ပြချင်တဲ့ဘဝအစိတ်ပိုင်းတွေကိုပဲ Facebook မှာထုတ်ပြနေကြတာပါအဲ့ဒါတွေကိုကြည့်ပြီးသူတို့ဘဝတွေကအေးချမ်းလိုက်တာပါရလိုက်တာချမ်းသာလိုက်ကြတာဆိုပြီးအားမချပါဘူးအပြင်ကဘဝနဲ့ Social Media ပေါ်ကဘဝတွေကတူရာရှိပေမဲ့ထုတ်မပြကြတဲ့ပြဿနာတွေလည်းရှိပါတယ်အကုန်လုံးကိုတော့မဆိုလိုပါဘူးတချို့ပြောတာပါကျွန်တော်အတူတစ်ခေတ်တယောက်ရှိတယ်သူ့ company ရဲ့နှာစင်ဝင်က3500ရှိတယ်အကောင်စားအိမ်နဲ့အကောင်စားကားနဲ့စားလိုက်ရင်လည်းအဆင်ပြေဟိုတယ်တွေမှာပေါ့လူကြီးကလည်းသူ့ကိုယူသေးကြတယ်ချစ်ခင်ကြတယ်ဒါပေမဲ့သူ့လုပ်ငန်းရဲ့ထုံငယ်ကတလကို3800လောက်ဖြစ်နေတယ်စီမံခန့်ခွဲမှုညံ့လို့ပဲပြောပြောကန်ဆိုးတယ်ပဲပြောပြောဘာပဲပြောပြောသူ့မှာတလ3500ဝင်နေပေမဲ့လတိုင်း3300ရှုံးနေခဲ့တယ်လူများအမြင်မှာသူ့ဘဝကြီးကตายရလိုက်တာအဆင်ပြေလိုက်တာသူ့လိုနေရင်ဘလောက်ကောင်းမလဲအားကြနေပြီမဲ့သူကတော့အကျွေးကင်းပြီးတလ3300လောက်မရှုံးတဲ့အပူပင်ထဲရဲ့ခမည်းကို
ပူပင်နေတဲ့ခမည်းတော်ကျွန်တော်တို့တာမန်ဘုရားတွေကိုပြန်အားကျနေကြပါလူဘုရားကရှုပ်ထွေးပါတယ်မြင်သမျှကိုမယုံပါနဲ့မြင်စေချင်တာတွေပဲပြနေကြတာပါဘေးပတ်ဝန်းကျင်ကတင့်ကိုမြင်စေလိုတာတွေကိုပြနေတာအားမကျပါသူတို့နဲ့နိုင်ပြီးမရှင်ပါနဲ့လူတိုင်းမှာပြဿနာရှိပါတယ်ထုတ်မပြကြတာပါအဲ့ဒါကိုငါမှပဲဒီပြဿနာတွေရှိနေတယ်လို့မထွေးပါနဲ့အားလုံးသူ့ပြဿနာနဲ့တွေ့ပါစိတ်ဓာတ်မကြပါနဲ့မသိမချင်းပြဿနာကတစ်ခုပြီးတစ်ခုလာနေ ਉ မှာပြဿနာမရှိတဲ့လူဆိုတာမရှိပါဘူးတမနာကလည်းလေသမားကြီးပြဿနာရှိကြပါတယ်ပြဿနာရှိလို့စိတ်ညစ်ရမယ်ဆိုဘယ်တော့မှပြောရမှာမဟုတ်ဘူးပြဿနာရှိလဲပြောအောင်နေတတ်အောင်ကြိုးစားပါသင်ဘဝကိုသင်ပျော်နေဖို့ကအရေးကြီးဆုံးပါရှိနေတဲ့ပြဿနာတွေကိုဖြေရှင်းရင်းနဲ့ဘဝကိုနေ့တိုင်းပျော်ပျော်ရွှင်ရွှင်ကြမ်းကြမ်းမှာမှဖြတ်တန်းနိုင်ကြပါစေဆုံးဖြတ်ချက်အမှတစ်ခုကျွန်တော်အတီးတယောက်ရှိတယ်သူကမွေးကလေးကဆုံးဖြတ်ချက်တွေမှန်ခဲ့တာအသက်60ကျော်ထိဇက်တိုင်ပဲသူအသက်20ဝန်းကျင်မှာအစိုးရဌာနတစ်ခုမှာအလုပ်ရတယ်သူကိုယ်တိုင်ကလည်းကြိုးစားရင်တော်လည်းကြော်တော့ယာထုရဲ့ဇက်တိုင်တက်တယ်ဌာနတစ်ခုမှာအကြီးကဲဖြစ်ခဲ့တယ်လို့အရင်ချမ်းသာတဲ့အမျိုးသမီးကိုလည်းသူပါဆိုင်ခဲ့တယ်ဘုံလည်းရှိတယ်ငွေလည်းရှိတော့လူတကာအချင်းချင်းလေးစားခံခဲ့ရတယ်သူပေါ့သူပါဆိုင်မှုတွေကလည်းအများကြီးပေါ့အင်းဒီချန်နယ်ကားတွေတစ်တလုံးဆုံးဖြတ်ချက်တွေမှန်ခဲ့ပြီးပြည့်စုံလာခဲ့တဲ့အဲ့ဒီလူကအသက်60ကျော်အချိန်မှာကုန်းပေါ်ဆရာမရှိအောင်ချွတ်ချွတ်ကြက်ကြက်နေနေရတာမျိုးတော့အရန်အံ့ဩမိတယ်။ဘာဖြစ်လို့လဲဆိုတော့သားသမီးတွေကိုအလိုလိုက်ခဲ့မိလို့ပါ။ငွေချင်းချမ်းသာခဲ့တော့သားသမီးတွေကိုလိုအပ်လိုက်ပြီးလိုအပ်တာအကုန်လုပ်ပေးတယ်။သားသမီးတွေကလည်းမိဘကိုမသိကြတဲ့သူတွေဆိုတော့ပိုဆိုးတာပေါ့။နောင်ကစားလုပ်တယ်ပေးသမျှမလာဘူး။မလောက်တော့နေဝဲတစ်ခုကိုထွက်ပြေးသွားတယ်ခလေးတရမူတယ်မူရခလေးကိုနိုင်ငံခြားမှာဆေးကုရမယ်ဆိုပြီးအဖေစီကလိန်ကြောင်းတယ်အဖေကတော့သူ့မိလေးအသက်ရှင်ဖို့ဆိုပြောသမျှယုံပြီးရှိတာတွေပေါင်နေရောင်းတယ်ရှားသလောက်တစ်ပတ်ကိုတင်းရာနဲ့ချီဆင်းနဲ့ချီပို့ပေးရှာတယ်အဲ့ကလေးလေးကိုသူ့ကိုယ်တိုင်တော့တစ်ခါလာမှမြင်ဘူးလေဒါတော့တဏှာကြီးမပြေဘူးအလိန်ပေါ်မှာဆိုလို့ခဏပဲပြေးကြည့်တယ်သူ့အမကအချိုးချောင်းကိုတေချာမစစ်ပဲသားသမီးကိုအရှုံလုံးပြီးခလေးကိုရအောင်ကင်မဲ့လို့ဆုံးဖြတ်ချက်ချခဲ့ရပါဘူးတကယ်ကခလေးမှာယောဂရှိမရှိစိစာအုပ်သူမမြင်ဘူးခဲ့ဘူးဘေးလူတွေအမြင်တွေမှာလိန်တောင်းနေမှန်းသိတယ်ဘောင်းသားလုံနေကြတယ်သူ့စီကရသလောက်အကုန်ယူနေတယ်ဆိုတာလည်းလူတွေကသိတယ်ဝိုင်းတားကြပါတယ်အချိုးချောင်းဆင်ခြင်ကိုတတိပေးကြတယ်စေကုဝတ်လိုအပ်ရင်ကိုယ်တိုင်နိုင်ငံခြားပို့ပြီးခုပေါ်စီစဉ်ပေးမယ်ကလန်းနာတော်ဟိုဘက်ကလက်မခံခဲ့ဘူးငွေပဲလိုချင်တာသူကငွေမရှိတဲ့မရရအောင်ပေါင်နှံချင်းကားပြီးပို့ချတယ်သူ့အသိခံမှမငဲ့အသိခံလုံးစီကငွေလိုက်ချေတယ်ငွေနဲ့ချက်ငွေကမမျှတာတော့ပြန်မဆက်နိုင်ဘူးနောက်ဆုံးသူ့ကိုမြင်ရင်ဘယ်သူမှစကားမပြောချင်တဲ့အနေထားပါဖြစ်လာတယ်အားလုံးကသူ့ကိုအရှောင်ပဲလာကြတယ်ခက်မှန်မှဆက်ဆံလာကြတယ်အရင်ကသူ့ကိုအလန်းလေးစားချစ်ခင်ကြတဲ့အမျိုးတွေကအစားပေါ့ဘာကြောင့်ငွေလိုနေလဲသိတော့မကူညီညီကြတော့ဘူးခုတော့သူကိုယ်တိုင်ယောဂခံစားနေရပြီလိုင်းကတူးစီပြီးစီကံပြနေရရှာပြီဘလောက်ကတတလုံးဆုံးဖြတ်ချက်တွေမှန်ခဲ့မှန်ခဲ့ဆုံးဖြတ်ချက်တစ်ချက်လေးမှားတာနဲ့ဘဝပြတ်သွားနိုင်တာကိုပြောပြချင်တာပါကျွန်တော်တို့တွေလည်းနေ့တိုင်းနေ့တိုင်းယာနဲ့ချီရဲ့ဆုံးဖြတ်ချက်တွေချရပါတယ်မနှက်မိုးလင်းမျက်စိနှလုံးပွင့်တာနဲ့ထမလာစိုက်အိမ်မလာကစပြီးချလိုက်ရတဲ့ဆုံးဖြတ်ချက်တွေအဲ့တဲ့အချိန်ကြီးပဲဒါပေမဲ့တတိချရမှာကဘလောက်ပဲနေတိုင်းနေတိုင်းဆုံးဖြတ်ချက်တွေမှန်ကန်ပြီးအောင်မြင်နေပါသေး။ဆုံးဖြတ်ချက်အမှားကြီးကြီးတစ်ခုလုပ်မိရင်ဘဝနဲ့ပါပြေးဆက်ရရဲဆိုတာစင်ကြင်မှုလို့ပါ။ဆုံးဖြတ်ချက်အမှားတိတိလေးတွေကတော့အမြဲရှိနေပါပါ။တချို့ဆုံးဖြတ်ချက်တွေကမှားရင်သွားခဲ့ရင်ပြန်ပြင်လို့မရလို့ဆုံးသက်ပါမလာကြအောင်အတိတ်ရောက်ရဲ့ကိုယ့်ရဲ့ဘဝလေးနဲ့ sharing လုပ်ပေးရပါ။စာဖတ်သူများလည်းနေ့စဉ်မှန်ကန်တဲ့ဆုံးဖြတ်ချက်များချနိုင်ကြပါစေ။စင်ချင်းရန်မြစ်တာဖြင့်ရေးသားပါသည် Unfollow ပါကျွန်တော် Facebook မှာ friend ရောက်9000နီးနီးရှိပါတယ်ပြီးတော့ follow လုပ်ထားတဲ့ page တွေလည်းအများကြီးပါအကြီးမတန်ရင် Facebook သုံးရတာတကယ် stress များပါတယ်ကျွန်တော်တော့ Facebook သုံးရင်အရင်ကြောက်ခံရပြီလို့ခံစားရရင် Unfollow လုပ်တယ်သူ့ပို့ refund ရတာပူရီကူးဆက်လာတဲ့ခံစားရရင် unfollow လုပ်တယ်။သူမျက်နာကိုမြင်လို့အကုသို့များတဲ့ခံစားလာရရင်
unfollow တယ်အကြီးတက်လေးတွေပဲအကောင်းထဲချတယ်ကောင်းမလေးချောချောလေးတို့ motivate ယူဖို့ body mind တဲ့ဘဲကြီးတို့အခွေရှဲတဲ့သူတို့ဘဟုသုတတွေရှဲတဲ့သူတို့မမတင်စာတို့မမလူတို့လိုမျက်စိအေးနေတာလေးတွေပဲထားတယ် Facebook က relax ဖြစ်ခြင်းလို့ပုံတာပါကို friend list ထဲကိုကကိုစီစစ်ပါဘသူကိုကြည့်ကျင်လဲဘသူတင်တာကိုမကြည့်ကျင်ဘူးလေကိုကကိုရွေးလို့ရနေတာပဲစရက်အဖြစ်မခံပါနဲ့ပြင်မလောကမှာစိတ်ညစ်ညူစရာတွေစိတ်ပင်ပန်းစရာတွေလုံလောက်နေပါပြီ Facebook မှာချက်ပြီးစိတ်ပင်ပန်းမခံပါနဲ့ unfollow ပါ block ပါ Facebook ပေါ်မှာတည်းမဟုတ်ဘူးလုံးတဲ့ရင်အပြင်လောကမှာလဲ unfollow your block call လုံးလို့ရပါသေးတယ်ကြွားဖို့တက်တက်ကြီးထမင်းစားဖိတ်ရင်မသွားနဲ့ဘူးအောင်မြင်ရအောင်ချပြခြင်းတို့ချိန်ညက်ပွဲမျိုးဆိုမသွားနဲ့ဘူးကျွန်တော်ဆိုအိမ်သစ်တပ်ဝဲတစ်ခုသွားမှုတယ်အိမ်ရှင်ကတခန်းဝင်တခန်းထဲလိုက်ပြပြီးဘလို့ပစ္စည်းတွေတုံးထားကြောင်းဘလောက်ကုန်ကြောင်းလိုက်နားထောင်နေတယ်အောက်မှာကြီးရဲ့ဓာတ်ပေါက်ကုန်သွားလို့မစားလိုက်ရတာမျိုးကြီးပေါ့ဓာတ်ပေါက်ထိုင်စားနေတော့ဘေးကကျွမ်းနေတော်သေးရဲ့အခုကတော့အဆင်မပြေဘူးစတာပါဒီလိုပြောလို့အိမ်သစ်တပ်ဖိတ်တိုင်းကျွမ်းနေလို့ပြောတာမဟုတ်ပါဘူးတချို့ကိုပြောတာပါကိုကအရာရာအစဉ်ပြင်းနေတဲ့အချိန်ဆိုသူ့တဝမ်းသာတာနည်းနည်းကိုဟာကိုတိမ်ငယ်ဝမ်းနေတယ်လို့ဖြစ်လာနိုင်ပါတယ်။ငါကြတော့ဘာလို့အောင်မြင်တာလဲ။ငါကြတော့အိမ်တော်အပိုင်မရှိဘူးဆိုပြီး depression ဝင်လာနိုင်ပါတယ်။အခြေအနေရအလုံးစုံနေနဲ့သူ့နဲ့ကိုရှင်ကြည့်မိပြီးလောင်နိုင်ပါတယ်။ဖြစ်ဘူးလို့ပြောပြတာပေါ့။အဲ့ဒီလိုဖြစ်မိပြီးဆိုအားမငယ်ပါနဲ့စိတ်ကြလည်းမကြနဲ့။သူ့ဘဝသူကိုဘဝကိုပါမထူပါဘူး။သူ့လိုဖြစ်အောင်ကြိုးစားနေသူ့လိုဖြစ်ချင်မှဖြစ်မှာဒီနိုင်ငံမှာကြိုးစားနိုင်တယ်မအောင်ဘူးအဲ့တော့အားမကြပါနဲ့မူတည်ကြီးပေးတယ်သူတို့လည်းကြကြင်တာပဲထုတ်ပြနေတာသူတို့ထုတ်မပြတဲ့လူသိမခံတဲ့ပြဿနာကသင်ပြဿနာထက်ဆယ်သန်းလောက်ရှိရင်ရှိနေမှာပြသလောက်ပဲမြင်ရတာကိုအရင်စဉ်းပြနေရခြင်းပြီးအားမငယ်နဲ့ငွေရှိပြီးကျမရေးမကောင်းတော့အားငယ်နေရသူတွေအများကြီးပဲခုဟာကိုကျမအောင်နေပါအားကစားလုပ်ပါလက်ရှိအလုပ်ကိုအကောင်းဆုံးလုပ်ပါအလုပ်မရှိရင်ကိုဘာဝါဒနာပါလဲကိုဟာကိုလေ့လာပါကိုဘာလုပ်နေရရင်ပြောနေလဲစမ်းစစ်ပါပေါက်ကရလုံးမှပြောရဆိုရင်ရပ်ဖို့ချိန်ယူပါကောင်းတာလုပ်ရတာပြောရင်အဲ့ဒါကိုပိုအားဆိုင်ပေါ်နေတိုင်းပြောအောင်နေပါငွေရှိမှပြောရတာမဟုတ်ပါဘူးငွေမရှိလည်းပြောအောင်နေတတ်သွားရင်အသက်ရှင်ယုံထက်ဘဝကပိုလေးနက်သွားမှာပါကိုကိုစိတ်ညစ်ညူးစေမဲ့လူတွေကို Facebook မှာ unfollow အပြင်လောကမှာလည်း unfollow ပါ block ပါအပြင်လောကကစိတ်ပင်ပန်းညစ်ညူးစရာတွေတစ်နေ့တာတလုံလောက်နေပါပြီ social media မှာထပ်ပြီးစိတ်ပင်ပန်းမခံပါနဲ့ it's all up to you ကိုကိုကိုအရင်တနာပါအရင်ပြင်ရခက်တဲ့အကျင့်တွေမှာတနာတတ်တဲ့အကျင့်တွေပါတယ်ကျွန်တော်အရင်ကဆိုပလိန်ကြီးတွေလူလူကိုလိုက်တနာနေတယ်တရားရောက်ကအိမ်မောင်ထားလို့မရွေးနိုင်ဆုံးကပါတော့မယ်ပြောပြီးငွေချေးရင်လည်းပေးလိုက်တာပဲကိုတဲ့အစတရားလောက်ချမ်းသာရတဲ့ကပတ်ဆက်မရှိဘူးညီးပြပြီးငွေလာချင်းရင်လည်းတနာပြီးချေးမိတာပဲနှလုံးတွေထိုးရရှုံလို့သူ့ယောက်ျားတင်းရင်တတ်ပါတော့မယ်ဆိုတဲ့ငွေချင်းကိုလည်းတနာပြီးချေးလိုက်တာပဲအဲ့ဒါတွေချေးရင်ကုညီရင်လည်းပြန်မရတာတွေရမြလာတော့တကယ်တမ်းတနာစရာကောင်းတာကကိုပဲဖြစ်ပြီးငွေငွေလာရောအတိုးနဲ့ချေးရလည်းမဟုတ်တနာလို့ကုညီလိုက်ရင်လည်းကိုကတနာစရာကောင်းတော့တာမျိုးပေါ့လူတွေကိုမကူညီနဲ့လို့မပြောပါဘူးကူညီပါကိုကိုကိုဒုက္ခရောက်စီလောက်တဲ့ဒီသူများကိုမကူညီပါနဲ့ကို့မှာမရှိတဲ့ခြားကကူညီခြင်းနဲ့ဆိုရင်အဆုံးခံနိုင်မှကူညီသင့်ပါလေခံရတာတွေများလာတော့ခုနောက်ပိုင်းကို့ဟာကိုပဲတနာဖြစ်သွားပြီကူညီလာတောင်းတဲ့အခါကူညီနိုင်ရင်ကူညီမယ်မကူညီနိုင်ရင်လည်းအားမနာဘူးမကူညီနိုင်ဘူးလို့တခါတည်းညင်းလိုက်တယ်အားမနာတော့ဘူးကျွန်တော်တို့မြန်မာလူမျိုးတွေကနိုးလို့ပြောရမှာကိုအမတန်အားနာတတ်ကြတယ်ကအစင်မပြေဘူးမရှိဘူးမလာဘူးမချစ်ဘူးမစားဘူးတို့ကိုတဲ့မပြောချင်ကြဘူးအစင်မပြေဘူးဆိုတာကိုအစင်မပြေဘူးမပြောဘဲကျွန်တော်အချိန်နေကြည့်ပြီးပြန်ပြောမယ်လို့အားနာနာနဲ့ပြောတတ်တယ်တကယ်ကအဲ့ဒါနိုးလို့ပြောချင်တာချစ်လို့အဖြေတောင်းတာကိုညင်းရင်လဲဟဲ့နေကမကြိုက်ဘူးပြောဖို့အားနာတော့နေနဲ့ကတိုက်မတူလို့အစင်မပြေလောက်ဘူးလို့ဘာလို့ကြောက်အောင်ညင်းကြပြန်တကယ်ကနိုးတခွန်းတွေကပို့အဆင်ပြေပါတယ်တဖက်သားတော်ဘာမျောလင်းချက်မှတတ်မပေးပြတော့
အငင်းခံရတဲ့သူကလည်းစိတ်ရှင်တယ်။ငွေလာချေးလည်းမကူညီနိုင်ရင်မကူညီနိုင်ဘူးလို့ပြောတာကောင်းပါတယ်။တခြားအကူညီဆိုရင်လည်းကူညီနိုင်ရင်ကူညီမယ်။မကူညီနိုင်ရင်မကူညီဘူး။ဒါပဲပြောတာပိုကောင်းပါတယ်။လူတိုင်းကိုဘယ်သူမှမကူညီနိုင်ပါဘူး။သင်မှမဟုတ်ပါဘူး။အမေငယ်တမနာတော်သူ့နိုင်ငံသားတိုင်းကိုသူမကူညီနိုင်သေးပါဘူး။ဒါကြောင့်ကိုယ်ပတ်ဝန်းကျင်ကိုဝန်ထုပ်ဝန်ပုမဖြစ်စေရကလည်းကူညီခြင်းတစ်မျိုးပါပဲ။သူများကိုမကူညီနိုင်တော့ဒုက္ခတိုင်မပေးဖြစ်တော့ဘူးပေါ့တရားရုံးကအကူကြီးတောင်းလာရင်ပြန်ဆန်းစစ်ပါတနာစရာကောင်းတာကသူလားငါလားသူ့ကိုကူညီလိုက်ရင်ငါကတနာစရာကောင်းတော့မှလားစဉ်းစားပြီးမှကူညီသိရင်ကူညီပါညင်းသိရင်ညင်းပါဒီလိုပြောလို့လူတွေကမကူညီရဘူးလို့မပြောပါဘူးကိုယ့်ဟာကိုချိခိုက်လောက်တဲ့အစဉ်အထိမကူညီဘူးပြောတာမချိခိုက်ရင်ကူညီပါကိုယ့်ဟာကိုအရင်ဆုံးအခြေခံတိဆောက်ပြီးမှသူများကိုတိဆောက်ပေးနိုင်မှာပါကိုအစင်မြေမှသူများကိုကူညီနိုင်မှာဖြစ်လို့ကိုအစင်မပြေမှအောင်မြင်ခင်ကာလလေးမှာကိုဟာကိုအရင်တနာဖို့လိုအပ်ပါတယ်။ကိုအရင်အစင်ပြေသွားရင်တော့သူများတွေကိုဆက်ပြီးကူညီလို့ရတာပေါ့။ like မရောပါနဲ့။သူများရောင်းနိုင် like မရောင်းမဲ့စိတ်နိုင်တဲ့လူများစုဟာအောင်မြင်မှု chance ပိုများပါတယ်။ဥပမာဗျာ iPhone ဆိုတော့လူများစုက iPhone ကြိုက်ကြပါတယ်။သူ့မှာလဲကြိုက်တော့ဆရာဆွမ်းဆောင်ရည်တွေအများကြီးရှိတယ်လို့ဈေးလဲကြီးရအောင် iPhone ရဲ့ကင်မရာရုပ်ထွက်တို့ security တို့ processing ညံတာတို့ကြောင့်လူကြိုက်များပေမဲ့အဲ့ဒါတွေဘာမှနားမလဲပဲဈေးကြီးပုံဖြစ်လို့လူအချင်းကြီးအောင် like ကန်နေတဲ့တွေတသက်ရှိပါတယ်လူရှင်ရင်ပြည့်ရောလူအချင်းကြီးဖို့အရေးကြီးရဆိုသူများပေါ့ iPhone ကိုမော်ရယ်အစ်စ်ထွက်တိုင်းခြေလဲကန်နေတဲ့လူရန်သားတွေရဲ့မြန်မာပြည်မှာအများကြီးရှိပါတယ်တနသိန်းညာချီထောင်ချီဝင်နေတဲ့သူကြောက်တဲ့ iPhone အသစ်တစ်တိုင်းတစ်လုံးဝယ်ခိုင်းတာအဆန်းမဟုတ်ပါဘူးလက်ထဲငွေ1000ရှိလို့နေကြာသည့်2000လောက်ကုန်စုံဆိုင်မှာဝယ်တယ်လို့သူ့အတွက်တာမန်ကိစ္စတစ်ခုပဲစလီနာဂိုမတ်လမ်းလျှောက်ချောင်းရဲချမ်းသာလို့ချမ်းလာလို့အယ်ရီရှိုးနဲ့ဝင်ပြီးကုတ်အင်းကြီးတစ်ထည်ဝယ်ဝတ်တယ်လို့မျိုးပေါ့အဲ့လိုကျဲဝါးတဲ့လူရန်စားကတတ်တတ်ရှိပါတယ်ကဘာပတ်နေတဲ့သူတွေလည်းအဲ့ဒီလိုပဲနိုင်ငံတစ်ခုရဲ့၄၀တခုကနေနောက်နိုင်ငံတစ်ခုကိုလင်းရင်စီးရကကျွန်တော်တို့ဘတ်စကားဂိတ်တစ်ခုကနေနောက်ဂိတ်တစ်ခုကိုလိုင်းကစီးနေတယ်လို့ပါအထူးဆန်းတော့ပုံဘူးပေါ့သူ့ကျေဝါမှုအတိုင်းတာနဲ့ class နဲ့နေကြတာမျိုးပေါ့ဒါကိုအားမကျသင်ဘူးလားဆိုတော့အားကျသင်တာပေါ့ဘာမှမရှိရဲ့ကျွန်တော်တို့လိုလူတွေကအဲ့လိုဖြစ်လာဖို့ထိုင်အားကျစူတောင်းပြီးငွေဝင်မဲ့ post တွေ Facebook မှာထိုင်ရှင်းနေုံနဲ့မရပါဘူးအလုပ်လုပ်ရပါမယ်ဝန်ထမ်းအလုပ်လုပ်နေရင်ကနေကိုယ်ပိုင်ဆိုင်သေးသေးလေးရဲ့ပိုင်ရှင်ဖြစ်ဖို့ကြိုးစားရပါမယ်။ဆိုင်သေးသေးလေးပိုင်ရှင်ကနေငွေစုပြီးဆိုင်ခွဲတွေဖွင့်ငွေထပ်စုပြီးရင်းနှီးမြှုပ်နှံသူ investor အဆင့်ကြီးရောက်အောင်ပွားရမှာပါ။ဒါမှကိုယ်အိတ်နေတဲ့အချိန်ငွေကဝင်နေမှာပါ။အလုပ်လုပ်ရင်ရုံနဲ့မပြီးပါဘူး။ရလာတဲ့ငွေကိုထိန်းသိမ်းတတ်ဖို့လိုတယ်လို့စနစ်တကျရင်းနှီးမြှုပ်နှံချဖို့ invest လုပ်တတ်ဖို့လည်းလိုပါတယ်။ငွေရှာရတာခက်တယ်လို့ရလာတဲ့ငွေကိုထိမ့်သိမ့်လို့ကပိုခတ်ခဲပါရဲ့အခက်ဆုံးကတော့ invest ပြန်လုပ်ရတဲ့အပိုင်းပါ invest ပြန်လုပ်ရတာ break လဲရှိရဘူးအခုမှဘဝစားမဲ့သူတွေပြောပြချင်တာကကိုကဘာမှမဟုတ်သေးတဲ့အနေအထားခုဆိုရင်ဖုန်းအသက်ပေါ်လာတိုင်းကားအသက်ပေါ်လာတိုင်းမဝယ်သင့်ပါဘူးဖုန်းတွေကားတွေမှမဟုတ်ပါဘူးခုဝင်ဝင်နဲ့မသက်ဆိုင်တဲ့ပတ်ဝန်းကျင်တွေမှာကျင်နေတာမျိုးတွေလည်းရှောင်ရှားသင့်ပါတယ်လူချိန်မှုသုံးပြဆွဲပြတာမျိုးတွေပေါ့အောင်မြင်တဲ့လူတူဖြစ်လာဖို့ရိုးသားမှုရှိဖို့ရဲ့ဂတိတည်ဖို့ရဲ့ကအရေးကြီးဆုံးပါပဲ business နဲ့ business နဲ့ investment နဲ့လုပ်တဲ့လူတွေကလည်း partner ရှာလာတဲ့အခါမှာရိုးသားပြီးဂတိတည်တဲ့သူနဲ့ပဲလက်တွဲကျင်ကြရပါအခုခေတ်ကငွေရှိတဲ့သူကများလာပေမဲ့ရိုးသားပြီးဂတိတည်တဲ့သူကတစ်နေ့ထက်တစ်နေ့ရှားပါလာတာငွေရှိမှသူကတန်ဖိုးရှိတာမဟုတ်ပါဘူး။ရိုးသားမှုကုန်တဲ့ဂရုတည်တာကအရင်အရေးကြီးပါတယ်။အထုပ်အပြင်တော့မလိုအပ်တာတွေမဝယ်ပါနဲ့။သူများတွေကိုအားမကျပါနဲ့။သူများရောက်တိုင်းလိုက်မရောက်ပါနဲ့။ကိုဘဝကိုသိပါ။ဖုံးအစ်စ်ပေါ်လာတိုင်းနေကြသည့်တထုပ်ဝယ်တယ်လို့ဝယ်နိုင်သူများဖြစ်တဲ့အချိန်ကြိုးစားပြီးအောင်မြင်ကြပါစေ။အချင်းချင်း support ပေးပါ။အစိုးရဖြစ်ချင်နေတဲ့တန်ငယ်ကြီးကဖုံးဆက်လာတယ်။သူကြိုးကြိုးစားစားနဲ့သုံးနှစ်လောက်ဖမ်းကြည့်ထားတဲ့အခွေလေးပြီးပြီ။အဲ့ဒါအမတ်တရအခွေလေးလာပေးခြင်းလို့ပါတယ်။သူ
အဲ့ဒီခွေတာတတော်ကြီးပြင်ပန်းထားတာကိုအသိဆုံးသူလည်းတိတ်ပြီးလေနေကြတော့မဟုတ်ပါဘူးဒီလိုပဲဂီတခုငငယ်ချင်းကယူတွတ်တော့အလုတ်တစ်ဖက်နဲ့အလုတ်လေးလှုပ်လိုက်ငွေဆူးလိုက်သူယူပြေးလိုက်နေတော်တော်ပြင်ပန်းရှာတာအဲ့ဒါအခွေလေးပြေးတယ်ဆိုတော့ဝမ်းသာပါတယ်ပေါ့ဒါနဲ့အခွေကကိုအပါဝင်လူပဏျောက်ကိုအခုလိုအလကားပေးမှတော့မေ့ကြည့်တော့အတိရရင်းနှီးတဲ့သူတွေဆရာသမားတွေနဲ့ဆိုရင်အနည်းဆုံးအယောက်50လောက်ပေါ့ရဲ့အစကတော့အလကားရတာပဲကိုယူလိုက်မလို့ပါပဲသူ့ဘက်ကပြန်စင်းစားရင်ကြတော့တယောက်စာအလကားမပေးရလဲတယောက်စာတက်တာတာပဲ10ယောက်စာဆိုအိုရောင်တက်တာသွားအောင်ပါဒါတော့မပေးမပေးလို့စိတ်ဆိုးမဲ့သူတွေရှင့်ရှီအောင်ပါဒါနဲ့သူ့ဘက်ကသူ့ဘက်ကိုယ်ပဲစဉ်းစားပြီးငါ့ကိုခင်ရင်အလကားမပေးနဲ့လို့မင်းကို support ပေးတဲ့အနေနဲ့ဝယ်ပြီးနားထောင်မယ်လို့ပြောလိုက်တယ်ညစ်တာနဲ့အမှတ်ကျရပေးတာတကယ်ကောင်းပါတယ်ဒါပေမဲ့လူတယောက်ကလူယောက်50ကိုအလကားပေးတာတဲ့လူယောက်50ကကိုယ်ခင်တဲ့လူတယောက်ရဲ့အမှုပညာကိုအတိအမှတ်ပြည့်ရနေနဲ့ဝိုင်းပြီး support လုပ်ပေးပြီးဝယ်တာမျိုးကပိုပြီးကောင်းတာပေါ့အလကားရတိုင်းမယူတင်တာမျိုးပေါ့ဗျာနောက်အဲ့လိုအလားတူတစ်ခုကအချင်းချင်းဈေးရောင်းကြဝယ်ကြတဲ့အခါမျိုးမှာပေါ့အချင်းချင်းမို့လို့ရှောက်ပေးခိုင်းတာမျိုးတဲ့အချင်းချင်းမို့ငါ့ကိုဈေးမလျှောနဲ့ဆိုတာမျိုးဖြစ်စေချင်တာဈေးရောင်းတဲ့သူကလည်းအများနဲ့ရောင်းနေရဆိုတော့သူနဲ့တည်တဲ့သူတိုင်းကိုသူရှောက်ပေးနေရင်ကြာလာရင်သူ့အတွက်ကြီးခိုက်ပါတယ်ကြီးခိုက်တဲ့ဈေးနဲ့ရောင်းတဲ့သူကိုပြောတာပါချင်းချဲ့တဲ့ဆိုင်တွေမပါပါဘူးသူများစီဝယ်လဲဒီဈေးကို့စီဝယ်လဲဒီဈေးပဲဆိုရင်ကို့လူစီပဲဝယ်တင်ပါတယ်ချက်လည်းမစင်နဲ့ပေါ့ကျွန်တော်အရင်ကတတိမထားမိပေမဲ့အလကားရတိုင်းလိုချင်မိရရဲ့အချင်းချင်းဆိုသူများထက်ဈေးလျှော်ခိုင်းမိတဲ့ခေါင်ယူးကျိုးနေတဲ့အချင်းတွေကိုချက်မလုပ်မိအောင်ကိုကိုကိုတတိပေးတဲ့အနေနဲ့ရေးကြည့်တာပါကိုရေးရဲ့စာဆိုရင်ကိုပြန်ကျင့်သုံးဖို့လွယ်သည်နော်ယူနေရတာထက်ပေးလိုက်ရတာကတစ်ခါတခါပူစိတ်ချမ်းသာရပါတယ်ကိုအချင်းချင်း support ပေးဖို့စေတနာနဲ့အကြံပြုရေးသားရပါရှောင်းရတတ်တော့ရင်အေးချမ်းသွားမှာပါအိမ်မက်တွေအများကြီးနဲ့အောင်မြင်ချမ်းသာဖို့ကြိုးစားနေသူများဒီစာကိုကြော်သားပြပါဟိုနေ့ကငငယ်ချင်းကြောင်းတဲ့လုပ်ငန်းတွေကြောင့်စကားပြောဖြစ်တယ်ဗျသူကသူ့လုပ်ငန်းတွေတလောက်ကိုသိမ့်ပညာမြတ်ပြီးဘာတွေဆက်တူချင်းပဲဘလို့အလုပ်တွေကြိုးစားနေအကြောင်းပြောတယ်ဗျသူကတော့သူ့ရည်မှန်းချက်တွေအိမ်မက်တွေကြောင့်စီကပတ်ကုန်းပြောပြင်မယ်ထူးဆန်းတာတစ်ခုကကျွန်တော်သူ့ကိုအရင်လိုမနာလိုမဖြစ်မိလို့အားလဲမကြမိတော့တာပဲအရင်ကဆိုသူနဲ့စကားပြောရင်သူ့ဝင်ငွေကိုယ်ဝင်ငွေကိုမစီမဆိုင်လိုက်ပြန်ပြီးရယ်။ငါတို့ကအသက်ချင်းတူတူကိုသူကမြေခွက်ဘဏ္ဍာခွက်အိမ်ဘဏ္ဍာလုံးပိုင်နေပြီးကားကဘာကားစီးနေပြီးဆိုရင်ကိုယ့်ဟာကိုယ်အားမလို့အားမရဖြစ်ပြီးပူလောင်နေတာမျိုးပေါ့။နောက်ဆုံးသူအောင်မြင်နေတာကိုဝမ်းသာပေးရမယ်ဆာမနာလိုစိတ်တွေပဲဖြစ်မိတာအဖတ်တင်တာပေါ့။အခုရင့်ကျက်လာလို့ပြန်သုံးသက်ကြည့်တော့မှကျွန်တော်ရဲ့ပြဿနာကမယောင်ရဲတဲ့ပြဿနာပါ။မယောင်ရဲတတ်တာတကယ်ကိုပြဿနာတစ်ခုလို့ပူလောင်ရပါတယ်။ကို့မှာရှိနေတာတွေတန်ဖိုးမထားမိပဲ။ပတ်ဝန်းကျင်ကသူများတွေရှိနေတာနဲ့လိုက်ရှင်မိနေတာကအတော်ဆိုးတာ။ခုနောက်ပိုင်းနေရလာတော့ကို့ပတ်ဝန်းကျင်နဲ့ကို့ကိုယ်ကိုလိုက်ရှင်နေရတဲ့လွန်ခဲ့တဲ့10နှစ်နဲ့ကို့ဘဝနဲ့အခုကို့ကိုယ်ကိုပဲပြန်ရှင်ဖြစ်တော့အေးချမ်းလာတယ်။လွန်ခဲ့တဲ့10နှစ်ကငါဆိုင်ငယ်တော်မရှိလို့သူများဆိုင်ငယ်မျက်နှာငယ်နဲ့ငှားစီခဲ့ရတာ။လွန်ခဲ့တဲ့10နှစ်ကစားတော့ဆိုင်ခုတောင်းရင်ဈေးအရင်မေးပြီးမှစားခဲ့ရတာလွန်ခဲ့တဲ့10နှစ်ကနေပြည်တော်ရန်ကုန်ပြန်ဖို့ကားက6000တက်ကောင်သူများကားနောက်ဖုန်တွေလိုက်ကက်စီးခူးခဲ့ရပဲအဲ့လိုပြန်တွေ့ကြည့်ရင်ဘဝကတော်တော်ကြီးတိတိတတ်တာပြောင်းလဲလာတာသတိရပြီကို့ဟာကိုပီတိတွေပြန်ရတာပေါ့ဗျာအရင်အောင်မြင်ခြင်းရဲ့စိတ်တွေချမ်းသာခြင်းရဲ့စိတ်တွေတန်းကြွယ်တဲ့တိဖြစ်ခြင်းစိတ်တွေရှိခဲ့ဖို့ပြင်မယ်အခုမရှိတော့ပါဘူးချမ်းလဲမချမ်းသာပါဘူးပိုင်ဆိုင်ရတဲ့အကုံပေါင်းရင်သူများကင်နေတဲ့အိတ်တလုံးပို့တော့မရှိပါဘူး။ဒါပေမဲ့ရောင်ရဲတက်သွားတော့နေတိုင်းရက်တိုင်းစိတ်ချမ်းသာရတယ်ဗျ။ဘသူစီမှဘာမှမမြော်လင့်တော့ပဲဘသူနဲ့မှလည်းလိုက်မရှင်ဖြစ်တော့တဲ့နေ့ကစားပြီးအေးချမ်းတဲ့နေ့ပါပဲ။လူတံဖိုးလူတယောက်ရဲ့တံဖိုးကယောက်ျားဗန်းယောက်ရှာဘူးတဲ့မိန်းမဗန်းယောက်ရှာဘူးတဲ့လူဗန်းယောက်နဲ့အိတ်ဘူးတဲ့ဆိုတာနဲ့တိုင်းတာလို့မရပါဘူး။လူကြောင်းနဲ့ကြောက်ချစ်ကြတယ်ကြိုက်ကြတယ်အိတ်ကြတယ်ဒါကဟုတ်တဟုတ်ဆံပိုင်ဘရင်ခစ်တွေကရှိလာတဲ့ကိစ္စလူတယောက်နဲ့ကြောက်ချစ်ကြတိုက်ကြလို့ယူကြတယ်လူသိရှင်ညာလက်ထက်ကြတယ်
အတူတူတူအိမ်နဲ့နေကြတယ်။အဆင်ပြေရင်တဘွားလုံးရှေ့ဆက်မယ်။အဆင်မပြေလို့တယောက်နဲ့တယောက်ညှိလို့မရကြရင်လမ်းခွဲကြရတယ်။ဒါကကမ္ဘာပဲနေရာမှာမဆိုဖြစ်နေတဲ့ကိစ္စတစ်ခုဖြစ်ပေမဲ့မြန်မာပြည်မှာကျတော့အိမ်ဆောင်ခွဲတစ်ခုလည်းမဟုတ်ဆိုးမှခလေးတယောက်အမေဆိုပြီးချိုးချိုးနှိမ်နှိမ်နေခေါ်ကြတယ်။ဒါကြီးကိုဘယ်နည်းကစလိုက်လဲမသိပေမဲ့ချက်ပြီးအဲ့လိုခွဲခြားနှိမ်ချတယ်လို့တံမိုးချတာလို့ပြောဆိုနေရတယ်ကိုရက်စီခြင်းအဲ့ဒီအတွေ့အခေါ်တွေကိုစပြီးပြုပြင်ရအောင်ရမယ်။ကိုပတ်ဆိုင်ကိုရှာပြီးကိုထမင်းကိုစားနေတဲ့တန်မှုရှိတဲ့လူနှစ်ဦးလက်ထကြတယ်။အထုအိတ်ကြတယ်။ဆက်နှုတ်ကြတယ်။အစင်မပြေတဲ့အခါလမ်းခွဲကြတယ်။ဘသူတန်မှုမှရော့မသွားဘူးလေ။တလ10သိန်းရှာရတဲ့လူကတလ10သိန်းရနိုင်မြဲပဲ။တလ2သိန်းရရတဲ့လူကတလ2သိန်းရနိုင်မြဲပဲ။သူ့လို့အကိုင်နဲ့လုံနိုင်စွာနဲ့အသက်ပညာဘယ်နေရာမှမရော့ပါမသွားဘူး။ကလေးတယောက်ဖေးကလေးတယောက်အမေဖြစ်လို့လေတံမိုးမှကြမသွားတာလူတံမိုးတဲ့ကလူတံမိုးကဘိုက်ထင်းကနေကလေးပန်းယောက်ထွက်ဘူးလေလူပန်းယောက်နဲ့အိတ်ဖူးလေးနဲ့သုံးဖြတ်လို့ရတာမှမဟုတ်တာကြီးစားများကြီးရှိခဲ့ဘူးလို့အိမ်အောင်ခဏခဏကြားခဲ့ဘူးလို့သူ့တံမိုးမရော့သွားတယ်လို့ပတ်ဝန်းကျင်ကိုလည်းမထိခိုက်ပါဘူးသူ့ဘဝသူအဆင်ပြေတယ်လို့သူသုံးဖြတ်တာပါလူတွေကကိုဘဝကပဲတံမိုးရှိရဲ့ထင်နေကြတာခက်တာသူများဘဝသူများဒုက္ခကိုနားလည်ပေးကြတဲ့သူကရှားပါတယ်။တစ်သလုံးဘယ်သူနဲ့မှမအိပ်ဖူးပဲနဲ့ပတ်ဝန်းကျင်ရှိသမျှလူတွေဒုက္ခဆုံးအောင်ပြည့်နေလူတွေမှအများကြီး။အိမ်တော်ကိုယ်တိုင်တန်ဖိုးကြခြင်းဆိုရင်တိုက်တန်းနဲ့မင်းသမီးကိတ်ဝင်းဆက်လက်၃ချိန်တည်းရောင်းဝင်ကွဲပူးပါတယ်။ကမ္ဘာကျော်အဗတာရုပ်ရှင်ကဒါရိုက်တာဂျိမ်းစ်ကင်မရွန်က၄ချိန်တည်းရောင်းဝင်ကွဲပူးပါတယ်။ဂျနီဖာလိုပတ်၃ချိန်ကွဲပူးပါတယ်။အခုငယ်ချက်ဗန်အဖလတ်နဲ့လက်ထက်ယူဖို့လုပ်နေပါတယ်ဘရက်ဖစ်ကတရားဝင်နှစ်ကျင်းကွဲပူးပါတယ်တန်မိုးတွေကြမှာမသွားတာကို့ဝင်ဝင်ကိုရှာနေသေးပဲကို့ပရော်ဖက်ရှင်နယ်အလုပ်မှာအောင်မြင်နေစေကြော်ကြားနေစေချမ်းသာနေစေပါပတ်ဝန်းကျင်နဲ့လည်းဆိုင်ပါတယ်ဒီမှာဆိုလိမ့်လို့ကိုပြီးမှမဟုတ်တော့ဘူးအဲ့လိုအိမ်တော်ကိုရတာမပြောနဲ့ရီးစားကြောင်းနဲ့ကြွဲကြည့်ရင်အစင်မပြေလာလို့ပြက်ဆဲလိုက်ကြပြီးနောက်ကြောင့်လည်းကျွင်းနေတော့ကြီးသာရှုပ်တယ်နော်ဆိုပြီးပလိန်ကြမဲ့ပောင်းဝင်းကြီးတခုရှိကိုရှိနေပါလူကြောက်ထင်းနဲ့ကြိုက်ပြီးကြောက်ထင်းနဲ့ပဲယူသွားလို့လဲတန်မိုးရှိနေတာမဟုတ်တလို့လူအများကြီးနဲ့ကြိုက်ဖို့ပြီးတယောက်ကိုယူသွားတာကလည်းတန်မိုးမဲ့မနေပါဘူးလူပဏျောင်းနဲ့အိတ်ဖူးအိတ်ဖူးဒါသူ့ခန္ဓာကိုယ်ပါဝေဖန်ပိုင်ခွင့်မရှိပါဘူးမကြိုက်ရင်ကို့သားသမီးတွေမှပေးစားနေပေါ့ဒါပဲရှိရသဘုတ်လင်းနဲ့လိုက်ပြောနေတာကိုကကိုချင်းမစားလို့ဆက်လုံးပြီးတော့တံမိုးကြရဲဆိုရဲခန့်နေနေမိုင်းဆက်နဲ့လူတွေပေါ့လူကပောင်းဝဲခြင်းနဲ့အစုအဖွဲ့နဲ့နေနေကြတာပါတူဦးကိုတူဦးရိုင်းမင်းကူညီဖေးမှာဖို့အရင်အရေးကြီးပါတယ်လူတံမိုးကငွေရှိလို့မရှိလို့ကြာလူပောင်းဝဲခြင်းကိုဘာအကျိုးပြုနေလဲသူရှိနေလို့သူ့ပောင်းဝဲခြင်းဘာရဲ့အစဉ်ပြေပြီးဘာရဲ့ချီးကန်နေလဲကသူ့တံမိုးပါငွေကိုထားစရာနေစရာထားစရာနေရာမရှိအောင်ချမ်းသာနေပြီပဲကို့မိသားစုအတိုင်းဝိုင်းနဲ့လောက်အောင်နေသားတွေချားတယ်လူကြားသူကြားရတာမျက်နှာမပြရတဲ့မျိုးတွေနေရာတိုင်းမှာရှိပါတယ်ဘယ်နိုင်ငံတော့မျက်နှာမော့ထားနိုင်တဲ့မုတ်ဆိုးမှတစ်ခုလက်အမျိုးသမီးတွေလည်းနိုင်ငံတိုင်းမှာရှိပါတယ်ဒါတွေကလူတံမှုဆိုတာမယ်ရစ်တက်စတီတက်စဒါတွေကလူတံမှုဆိုတာ merited status နဲ့မဆိုင်မှုဆိုတာဥပမာပေးရပါကိုလို့ကိုလုံးမယ်ကိုထမင်းကိုစားတယ်ကိုပတ်ဝန်းကျင်ကိုဒုက္ခမပေးဘူးတတ်နိုင်သလားကိုညီမယ်ဒါကိုတံမှုပါဆက်လုပ်ဘူးလို့ခလေးမွေးဘူးလို့ယောက်ျားဆုံးသွားလို့လူတံမှုကြမသွားပါဘူးတသောလန်တရရကဖျားစင်ပေါ်မှာထားလဲတသောလန်ပါပဲဘုံဆိုင်မှာရောက်နေလဲတသောလန်ပါနေနေလေးနွမ်းနေတယ်တသောနံပါပဲဖန်ထက်အောက်မှာထားလဲတသောနံပါပဲအဲ့ဒီတသောနံကိုပိုင်ဆိုင်တဲ့သူတွေကသာအမျိုးမျိုးပြောင်းသွားပြီမဲ့တသောနံရဲ့တန်ဖိုးကပြောင်းမသွားပါဘူးတသောကတသောပါပဲကောင်းမွန်သာတင်းစဲတဲ့လူရဲ့လက်ထက်ရောက်လာတဲ့အခါကျရင်တော့ဒီတသောနံတွေကဘယ်သူ့လက်ထက်မှာထမ်းမြောက်တော့ပဲအဲ့ဒီနေရာမှာပဲတန်ဖိုးရှိစွာအတ္တိတကြနေထိုင်သွားပါလေလိန်ဆက်ဆံပါခလေးယူဖို့ကိုတေချာစဉ်းစားပါလိန်ဆက်ဆံတာတ
တားလို့ရတဲ့ကိစ္စလည်းမဟုတ်ပါဘူး။ဘလောက်ပဲပညာတွေပြည့်ပြည့်လူတဘာဝဖြစ်တဲ့အတွက်နေမရတွေဖြစ်ဖြစ်ချစ်သူသမီးကြီးစားတွေဖြစ်ဖြစ်ဆက်ဆံကြတာပဲ။ဒါကြီးကိုမလောက်ချနိုင်လို့လည်းတားလို့မရဘူး။တားမရလို့လည်းလူရည်တန်ပေါင်း 8,000 ကျော်လာတာပေါ့။တစ်နှစ်ချက်တစ်နှစ်တိုးလာတာ။မလောက်ပဲနေနိုင်ရင်တော့အကောင်းဆုံးပဲမဲ့မနေနိုင်လို့နေကြတဲ့အခါခလေးများဖို့အတွက်တည်တည်ချာချာကာကွယ်ဖို့လိုပါတယ်။ခလေးတယောက်ရဲ့တာဝန်ကလုံးဝမသေးပါဘူး။မမွေးခင်ဆယ်လခေတ်ကစပြီးအလုပ်ရှုပ်လိုက်ရတဲ့အလုပ်ကသူ့ဘွေးရီရပြီးလုပ်ငန်းဝင်တဲ့အချိန်လည်းမပြီးသေးပါဘူး။24နိုင်လောက်ရတဲ့အလုပ်ပါ။များသောအားဖြင့်မိခင်တွေကပဲခလေးကိုအနည်းငယ်ပြုစုစောင့်ရှောက်ပေးနေကြရတာပါ။ခလေးတွေအတွက်ကငွေနောက်လျှောက်လိုပါတယ်။ငွေရှိရင်တော့မိခင်တွေကသူတို့ရဲ့အချိန်24နာရီအပြည့်ပေးရပါတယ်။နားရမရှိပါဘူး။ငွေမရှိရင်ပိုဆိုးရတယ်။အလုပ်လုပ်ရမယ်၊ငွေရှာရမယ်၊ခလေးကိုပြည့်စုံစောင့်ရှောက်ရမယ်။တော်တော်ကြီးကိုမလိုတဲ့ကိစ္စပါ။တရလည်းမဟုတ်ဘူး၊တလလည်းမဟုတ်ဘူး၊တနည်းလည်းမဟုတ်ဘူး။တသက်လုံးမှာနားရတယ်လို့ကိုမရှိပါဘူး။မိခင်တွေရဲ့မေတ္တာကအရန်ကြီးမားပါတယ်။ငွေပြီးပြည့်စုံပြုထောင်နေကြတဲ့မိခင်တွေကိုလည်းလေးစားပါတယ်။အခုပြောချင်တာကအစင်သည့်မဖြစ်သေးရဲ့မိခင်လောင်းနေကြပြီ။ခလေးယူရာလုံးဝကိုမလွယ်ကူပါဘူး။အခုကာလပို့လို့တော့ခက်ခဲပါသေးရဲ့။စာဝတ်နေရေးအတွက်ရုံးကနေရတဲ့တွေဆိုပို့ခက်ခဲကြမှာပါ။အစင်သည့်မဖြစ်သေးရင်မယူကြပါနဲ့။တေချာလေးပြင်ဆင်ကြပါ။ဗန်ကြီးလာလို့ပရဟိတတွေကမွေးစားပေးလိုက်တာအရန်လွယ်ပါတယ်။မွေးစီလေးပေးရုံပါပဲ။မွေးပြီးကလေးကစပြီးကျွေးရမှာကမိပါတွေပါအခုမကူကြင်ကြင်တော့ရေးတာမဟုတ်ပါဘူးအလွန်ငွေရှိရင်ရှိသလားကုပေးနေမှာပါထပ်မွေးမဲ့သူတွေအတွက်စဉ်းစားဖို့ပြောပြနေတာပါကာကွယ်ကြင်တော့ဘလို့တားရမလဲမသိရင်လည်းတခါရင်ပြောပြပါမယ်တချို့တွေကတော့ဒါကိုလက်မခံပါဘူးလူတတ်တာဗာညာပေါ့နော်ပြောကြတယ်တားတာကတတ်တာမဟုတ်ပါဘူးမတားမဲ့မွေးလာပြီးစင်စင်ရဲရဲချွတ်ချွတ်တဲတဲနဲ့လူတန်းစီမထားနိုင်တာကမှခေါ်ပြီးအချိန်မိဒုက္ခပေးနေတာပါလူတွေအပြစ်တင်တာခံရမှာဆိုလို့တားမိပဲမွေးလိုက်လို့ဒုက္ခရောက်တဲ့အခါဘသူမှလာမကူညီပါဘူးဘယ်ဆရာကြီးကမှအိမ်ပေါ်ခေါ်တင်ပြီးမကြွေးထားပါဘူးဒီစားတဲ့ကိုကကိုအလုံးလုံးရင်ခလေးကိုပြုစုပြုထောင်တာလက်ဟင်းလို့ခလေးကဆိုရင်တော့အဲ့ဒီလူတွေကပဲဝိုင်းစေကြအဖြစ်ပြင်ကြတာပါဒီတော့ဘသူအကြောင်းနဲ့မှတားဖို့မွေးဖို့အဆုံးဖြတ်ပါတယ်ကိုယ့်ဟာကိုကျွေးနိုင်ပြီးအစင်သည့်ဖြစ်ပြီဆိုရင်မွေးကြပါအစင်သည့်မဖြစ်သေးရင်လည်းကြိုတင်တာပါနှစ်ဦးသဘောတူလှုပ်ကြတဲ့ကိစ္စမှာမတော်တဆဆိုတာမရှိပါဘူးတမင်ကြီးတိတိကြီးနဲ့လုံးမပိုက်ကြည့်ကြပါကြီးလိုက်ရင်တော့မွေးလိုက်ပေါ့ဘာမှမတတ်နိုင်တော့တာမကြည့်အောင်တော့မျိုးမျိုးတာခွက်လို့ရပါတယ်ကုံတော့တော့လို့ရတယ်တားစေးတောင်းခိုင်းလို့ရတယ်ကိုဝင်တားတဲ့ပစ္စည်းလေးတွေကိုခန္ဓာကိုယ်နဲ့ထည့်ထားလို့ရတယ်။ကျောင်းကျင်ရဆရာဝန်နဲ့တိုင်ပင်ပြီးကိုနဲ့အစဉ်ပြေရသားဆက်ချာနေမျိုးမျိုးကိုသုံးလို့ရတယ်။တားစီတော့လည်းနည်းနည်းပါးပါးဝက်ချံထွက်တာဝါလာတာမျိုးရှိလာနိုင်ပေမဲ့အစဉ်နဲ့မဖြစ်သေးပဲခလေးမွေးလို့ရလာမှဒုက္ခတွေတော့မကြီးပါဘူး။ခလေးတွေမှာဘာဖြစ်မှမရှိပါဘူး။နှစ်ဦးသဘောတူပြီးလှုပ်ကြတဲ့ကိစ္စမှာမတော်တဆဆိုတာမရှိပါဘူး။တိတိကြီးနဲ့အထဲမှာပြီးလို့ရတာပါမတော်တဆပြီးမိရင်စိတ်တိုက်လို့ရတယ်တိုက်ပါမတိုက်ရင်ဝယ်တော့ပါရှက်เสียရမရှိပါဘူးတာဝန်မယူဘဲမွေးလာတာကမှရှက်เสียရပါတာဝန်မယူနိုင်ဘဲလူလောကရဲ့ဆွဲတင်တာကရှက်เสียရပါလူတန်းစီမထားနိုင်တာကရှက်เสียရပါကျွန်တော်စကားတွေကရိုင်းချင်ရိုင်းနေပါလိမ့်မယ်ရိုင်းလို့မုန်းချင်လဲမုန်းပါပြောသင့်မိချင်လို့ပြောတာပါလေးပြေးအေးလေးနဲ့အားသက်ချားကြပါနော်အကိုတို့အမတို့လို့ပြောနေလို့လေဘယ်သူမှဂယုစိုက်ကြတာမဟုတ်လို့အခုလို့ရေးရတာပါအဲ့တော့လိန်ဆက်ဆံပါကာကွယ်တင်တာကာဝယ်ပါတားဆီးပါအစင်သည့်ဖြစ်မှကလေးယူပါနှစ်ဦးသဘောတူပြီးလှုပ်ကြတဲ့ကိစ္စဖြစ်လို့မတော်တဆဆိုတာမရှိပါဘူးယူတော့မိပြီးပြီဆိုရင်လည်းထပ်မွေးဖို့ကိုစဉ်းစားကြပါတားကြပါအစင်ပြေတဲ့အချိန်မှကလေးတွေယူကြပါတေးစားအေးချားပြုစုပြုထောင်ကြပါညီကိုမှောင်နှမရAre you a rich man? ဒေါ်လာ17တန်းလောက်ကျေဝါတဲ့ကဘာကျော်ဂီတပညာရှင်ဘော့မာလီကိုအင်တာဗျူးမှာကမေးတယ်။ Are you a rich man? သင်ကချမ်းသာတဲ့လူတစ်ယောက်လားတဲ့။ဘော့မာလီကပြန်မေးတယ်။
ချမ်းသာတယ်ဆိုတာကိုဘလို့အတိတ်ပဲဖွင့်လဲတယ်။အင်တာဗျူးသမားကဒေါ်လာတတန်းလောက်ရှိတာမျိုးပိုင်ဆိုင်မှုတွေရှိတာမျိုးလို့ပြောလို့ချက်မေးတယ်။အဲ့တော့ဘောမာလီကပိုင်ဆိုင်မှုတွေရှိတာချမ်းသာတာပါတဲ့။ငါမှတော့မင်းအဲ့ဒီလိုအတိတ်ပဲဖွင့်လို့ရတဲ့ချမ်းသာမှုမျိုးမရှိဘူးတဲ့။ငါ့ရဲ့ချမ်းသာကြွယ်ဝမှုကဘဝပဲ။နောက်ထပ်အင်တာဗျူးတစ်ခုမှာလည်း Some people are so poor.All they have is money လို့သူပြောခဲ့ဘူးလေ။လူတချို့ကငွေပဲရှိလို့အရင်ဆင်းရဲကြတယ်လေ။တာမန်လူတယောက်ရဲ့အနေနဲ့တင်တွေးရင်ဒီဘက်ဘာတွေရှောက်ပြောနေကြလဲလို့မြင်မိလိမ့်မယ်။ငွေကအဲ့လောက်အရေးကြီးနေတာကိုငွေမရှိရင်လူမပြောနဲ့နိုင်ငံတော်မျက်နှာငယ်ရတာပဲကို။ဘောမာလီလိုလူတွေကိုသူတို့ကိုယ်ပိုင်ကဘာလေးထဲမှာနေနေတဲ့လူတွေလို့ခေါ်ပါတယ်။လူများစုသတ်မှတ်ထားတဲ့အောင်မြင်မှုတွေကြော်ကြားမှုတွေချမ်းသာမှုတွေကသူတို့တိတ်အရေးမကြီးပါဘူးသူတို့ဝါဒနာပါတဲ့အရာသူတို့စိတ်ချမ်းသာတဲ့အရာမျိုးသူတို့လုပ်နေရရင်ကျေနပ်နေတာမျိုးပါအဲ့ဒီလိုလုပ်နေရင်လည်းငွေကြေးတွေအောင်မြင်မှုတွေသူ့ဘာသူနောက်ကလိုက်လာရင်လည်းလိုက်လာပေါ့သူတို့ကတော့တိတ်ကြီးမဆိုင်ကြဘူးသူတို့ကဘာမှအဲ့ဓာတွေကတိတ်အရေးမကြီးတဲ့နေရာမှာထားထားတာတကယ်သူတို့သတ်မှတ်ထားတဲ့ချမ်းသာမှုကအိမ်မှာမွေးထားတဲ့ပက်ကလေးတွေဖြစ်မယ်ဒါမှမဟုတ်အိုင်နော့ကြောက်ကိုအဝေးကနေ support လုပ်ပေးရမျိုးဖြစ်လဲဖြစ်မယ်ဒါမှမဟုတ်လူအများကောင်းစားဖို့အတွက်အသက်ပေးပြီးဘဝကိုပေးဆက်နေရမျိုးဖြစ်ရင်လဲဖြစ်မယ်သူ့ရဲ့တတ်သူဂျင်းနဲ့ရဲ့လူမျိုးပေါ့တချို့ရဲ့ချမ်းသာမှုကငားများတာဖြစ်မယ်ဂိမ်းစောတာဖြစ်ခြင်းလဲဖြစ်မယ်ပကြီဆိုးတာဖြစ်ခြင်းလဲဖြစ်မယ်တခါတလေသူတို့ကဘာလေးထဲမှာနေနေရတဲ့လူတွေရဲ့ဘဝကစိုင်းရင်သူတက်ဖို့အဆင်ပြေပါတယ်ဂုံးကြီးကြော်ကြားမှုကိုအိမ်မှာစိတ်ကြိုက်ဟင်းချက်စားရတာလားစိတ်ငြိမ်စားရဲဘာပိုင်ရှင်လေးပြီပေါ့အဲ့လိုလူတွေအများကြီးမြင်ခဲ့ပြီပဲလူတွေဒီလူတွေဘယ်လိုများနေကြလဲမသိဘူးငွေလည်းအဲ့ဒီလောက်မရှိဘဲနဲ့အရန်လည်းမရှာကြဘူးနောင်ရေးအတွက်လည်းမပူကြဘူးသူတို့ကိုစားတော့တွေးပူပေးပြီးသေးရဲ့နေချပြန်စင်းစားကြည့်မှသူတို့မှာရှိနေတဲ့ချမ်းသာမှုကကျွန်တော်တို့မှာမရှိဘူးမရှိလို့လောင်နေတွေးပူနေရတာများတယ်နောက်ပိုင်းသူတို့လိုပဲကိုယ်လည်းကိုယ်ကဘာထဲမှာကိုယ်တတ်မှတ်ချက်နဲ့နေကြတော့တော်တော်အဆင်ပြေလာတယ်လူတွေကလည်းငွေရှိရှိမရှိရှိတပြင်းညီပဲဆက်ဆံတော့ငွေရှိတဲ့လူကိုကိုယ်ယူတည်စရာမရှိတဲ့လူငွေမရှိတဲ့လူကိုလည်းနှိမ်စရာမှမလိုတာငွေထက်အကြီးကကြတဲ့လူကိုလူလို့မြင်ပြီးကိုချင်းစာစိတ်ထားဖို့ကကျွန်တော်တို့ကဘာထဲမှာအရေးကြီးတာကိုကိုယ်ကဘာလေးနဲ့ကိုချမ်းသာနေပြီးသူများကိုမကြည့်ခိုက်တဲ့ပျော်ရွှင်မှုတွေဟန်တီးနိုင်ကြပါစေလူကြီးတိုင်းကိုယူသေးပါလူကြီးရဲ့အစကားကိုတော့နားမယောင်ပါဘူးငယ်ငယ်ကလေးတွေကမိဘဆရာတွေကကျွန်တော်တို့ကိုဆုံးပါတယ်လူကြီးသူမတွေကိုယူသေးပါလူကြီးတွေစကားကိုနားထောင်ပါတယ်လူကြီးကိုပြန်မပြောရဘူးလေလူကြီးတွေကိုယူသေးတာကအကောင်းပါတယ် respect ထားပါအကျိုးသင့်အကြောင်းနဲ့ဆုံးမတာနားထောင်ပါဒါပေမဲ့လူကြီးတိုင်းရဲ့စကားတော့နားမထောင်ပါနဲ့တချို့လူကြီးတွေကအသက်ကြီးလာလို့လူကြီးဖြစ်တာငငယ်ကလေးကယုံညံ့တဲ့လူကြီးအသက်ကြီးကြီးလာရင်ယုံညံ့တဲ့လူကြီးဖြစ်သွားတယ်။သူကိုယ်တိုင်ယုံညံ့ပေမဲ့အသက်အရွယ်ရတော့လူတွေကသူ့ကိုအသက်ကြီးလို့လေးစားသမီးနဲ့ယူသေးတာကိုအဟုတ်မှတ်ပြီးသူ့ရဲ့ယုံညံ့တဲ့အတွေ့အခေါ်တွေကိုလူငယ်တွေကစပြီးတုံတင်တော့တာပဲ။သူ့ရဲ့ကြံ့မပြည့်တဲ့အုံနောက်တဲ့လူငယ်တွေကိုစုံးပါတယ်။သူ့စကားနားမထောင်တဲ့ဒီကလေးတွေလူကြီးကိုလူကြီးလို့မသိဘူးဆိုပြီးလူငယ်တွေကို blame မယ်။တကယ်ကသူကညံ့ရင်မမီတာ။လူငယ်တွေကသူ့တက်အတွေ့အခေါ်ကောင်းပြီးညံ့ရင်ပြေဝနေတာ။အဲ့လိုအသက်ကြီးလို့လူကြီးဖြစ်နေတဲ့လူတွေကျွန်တော်တို့ပတ်ဝန်းကျင်မှာအများကြီးပဲတချို့ဌာနတွေမှာရှိရအသက်ကြီးတော့အလုပ်စောစောဝင်လို့လောက်တက်များပြီးရာထူးရထားတဲ့လူတွေကိုယ်တိုင်ကဘာမှမတတ်ဘူးသူ့ထက်တက်တဲ့လူလာရင်လည်းနှိမ်ထားတယ်သူ့အာသာချက်ကစောစောဝင်ပြီးအလုပ်စောဝင်ပြီးရာထူးကြီးသွားတာကိုဘာမှတိတ်တက်စရာမှမလိုဘူးဌာနတွေအများစုမှာကအလုပ်စောစောဝင်လောက်တက်ယူချိန်တိုင်းရာထူးတက်တာပဲကိုအဲ့လိုလူကြီးတို့နေရာတိုင်းမှာရှိပါတယ်အမျိုးမျိုးကြုံခဲ့ပြီလေဒီတော့လူကြီးတိုင်းကို respect ထားပြပါကိုယ်ပိုင်အတွေ့အခေါ်နဲ့စဉ်းစားသုံးသပ်ပါလူကြီးတိုင်းကို respect ထားပါဒါပေမဲ့အကန့်အနေနဲ့တော့ခွဲထားပါစိတ်ကောင်းစေတနာရှိတဲ့လူကြီးလူကောင်းဆိုစိတ်ကောင်းစေတနာရှိတဲ့လူကြီးလူကောင်းရုံမာတဲ့လူကြီးဆိုဒီရုံမာတဲ့လူရုံမာကြီးဒီလူကြီးကတော့လမ်းအောင်ငယ်သားကိုနှာဖူးကြားတတ်တဲ့လူကြီးဒီလူကြီးကဖြန့်အကြီးစားဒီလူကြီးကမိကျက်မိစားလူကြီးဒီလူကြီးကစီးမရှိတဲ့လူကြီးလူကြီးချင်းမှာကိုယ့်ဟာကိုနမ်းမြွေတတ်ထားလိုက်ပါ
တော့မခေါ်နဲ့ပေါ့ကောင်ပစ္စည်းတွေမှာဈေးနှုန်းကတ်တယ်လို့သူ့တံပိုးကိုကိုဟာကိုလေ့လာပြီးကတ်ထားပြီးဆက်ဆက်မှာ respect ထားတဲ့လူကြီးကို respect ထားပြီးမထားတဲ့လူကြီးတွေရဲ့အတွေ့အခေါ်တွေကိုတော့လက်မခံပါနဲ့ချစ်လို့ခွင့်လွှတ်တာနဲ့ chance ပေးတာခွင့်လွှတ်တာနဲ့ chance အခွင့်အရေးပေးတာကတူတယ်လို့ဆိုနဲ့မတူဘူးလူတွေကိုခွင့်လွှတ်ပေးတဲ့အကျင့်အရေးတွေကများသွားခဲ့ရင်ငါဘာလို့လို့သူခွင့်လွှတ်မှာပဲသူကငါ့ကိုချစ်တာခင်တာပဲဆိုပြီးခင်ဗျားကိုတန်ဖိုးမထားတော့ပဲ short ကျလာလိုက်မယ်နောက်ပိုင်းစော်ကားတဲ့အစဉ်ကြီးကိုဖြစ်လာပါလိမ့်မယ်အဲ့ဒါကိုပေတီပြီးခွင့်ပြုလို့ခြင်းနဲ့ချစ်တာကချစ်ပါခင်တာကခင်ပါဘွားအကြမခံပါနဲ့တခါတလေနည်းနည်းလေးဖားမိတာမျိုးနဲ့ခင်ဗျားပေါ်လုံးလို့ရလို့ကိုဂယုမဆိုင်ပဲလဲလုံနေတာကမတူပါဘူးတခါတလေမှားမိတဲ့သူကိုခွင့်လွှတ်သင့်ပေမဲ့လုံးလို့ရလို့ခင်ဗျားပေါ်လုံးတဲ့သူကိုကြတော့ခွင့်မလွှတ်သင့်ဘူးအခွင့်အရေးပဲပေးတင်တော့တယ်ကျွန်တော်ကတော့အမြဲခွင့်လွှတ်ရတာကိုမကြိုက်ဘူးအခုနောက်မှလူတွေကိုအခွင့်အရေးပဲပေးတော့တယ်တခါမှရခွင့်လွှတ်တယ်နှစ်ခါမှရတန်ရုံးစင်မမူတည်ပြီးခွင့်လွှတ်ခြင်းခွင့်လွှတ်အောင်ပဲနောက်တစ်ခါကျအခွင့်အရေးတော့ပဲချက်ပေးပြတော့တယ်ချက်မှရစော်ကားတာဖြစ်သွားတယ်စော်ကားရင်ကြတော့ဘလောက်ပဲချစ်ခင်ရတဲ့သူဖြစ်ဖြစ်ဘဝတွေကချောက်ပြနေအောင်ကြိုးစားလိုက်တယ်ချစ်သူရည်စားဖြစ်ဖြစ်တန်ငယ်ချင်းဖြစ်ဖြစ်မကောင်းရင်စွန့်ပြစ်ပါမကောင်းမှန်းတိတိနဲ့အားနာပြီးဆက်မပါပါနဲ့အားနာပြီးဆက်ပါရင်ကိုယ်ပဲဆက်ပြီးခံနေရပါပါကို့ပေါ်ဆိုကားတဲ့လူတွေကိုမုန်းမို့တော့အလိုအပ်မပတ်သက်ပဲနေနိုင်မှုပဲလိုတာပါကျွန်တော်ကတော့အဲ့ဒီလူတွေကိုချစ်ခြင်းမုန်းခြင်းမရှိပဲလမ်းလျှောက်ချင်ရင်မြန်မာတမ်းပြီးတော့ပြောင်းပြနှုတ်ဆက်တဲ့လူကြောင့်အစ်မပဲထားပြတော့တယ်။မဆွလို့နိုင်လေလို့သူတို့မရှိရင်မဖြစ်လာဘူးလို့ခင်ဗျားထင်ကောင်းထင်နေလိမ့်မယ်။အချိန်မှနဲ့ပုံမှန်တွေကထုတ်ဖြစ်လိုက်ပါ။တခါလေကျတော့ကို့အနားမှာမကောင်းတဲ့သူတွေရှိနေ၊ကောင်းတဲ့သူတွေကပါကို့ကိုရှောင်သွားတတ်ကြပါတယ်။ဒီတော့ပိုကောင်းတဲ့သူတွေအနားရောက်လာဖို့ကို့အနားကမကောင်းတဲ့လူတွေကိုဘဝတွေကထုတ်ပြလိုက်တာအကောင်းဆုံးပါပဲ။ချစ်ရတာပင်မနေသူများသူတဲ့ရည်ကိုရောက်လာပြီလူတွေအများကြီးနဲ့တွေ့ကြုံမှုကတော့ဘယ်သူ့ကိုမှမချစ်ချင်တော့ဘူးချစ်မိရင်ချစ်မိတဲ့သူရှုံးပါတယ်ပျော်ရတာရှိတယ်လို့ပူလောင်ရတာလည်းရှိပါတယ်ချစ်မှန်တဲ့ရင်အနိုင်ကျင့်ခံရတတ်ပါတယ်ဒီတော့လူတွေအပေါ်တန်ရောစင်ပဲထားပါတယ်ကျွန်တော်ကချစ်ရတာထက်တန်ရောစင်ထားရတာကိုပဲပိုသဘောကျတယ်လူတယောက်ကိုချစ်မိရင်သူ့ပြန်ချစ်တာခံချင်တယ်ကိုကရေးဆိုင်တယ်လို့သူကပြန်ဂရုစိုက်ပြတာလို့ချင်တယ်အမေနဲ့သူ့တကူကနံပါတ်7ဖြစ်ရှင်နေတာချစ်တော့လိုချင်တာပေါ့တန်ရုံးတင်ကြတော့ပူပိုက်တယ်သူနဲ့ပတ်သက်ပြီးအများကြီးမမျှော်လင့်ကြဘူးသူဘယ်သူနဲ့ရှိနေလဲဘာလို့နေလဲကအကြီးကမကြဘူးသူအဆင်ပြေနေဝမ်းသာတယ်ပျော်နေရင်ပြီးတာပဲကိုလည်းသူမရှိလို့ဘာမှတိတ်မဖြစ်ဘူးအဆင်ပြေအောင်ပျော်နေတတ်တယ်သူအဆင်မပြေတဲ့ကိုတတ်နိုင်တာကိုညီပေါ့သူ့မှာပြဿနာရှိနိုင်ရင်လည်းတူတူကိုညီဖြေရှင်းပြီပေါ့ကို့မှာစိတ်ညစ်ဆရာရှိလဲတိုင်မင်တာမျိုးပေါ့သူဟာသူဘာလို့လို့ support ပေးမယ်။ကုညီညာနာကုညီမယ်။တခါတလေအပြင်မှာစုံကြမယ်။ရှေးဟောင်းနှောင်းမြတ်တွေပြောကြမယ်၊ခွေးကြမယ်။နောက်ပိုင်းအဲ့ဒီလိုပဲစိတ်ထားတော့တော်တော်နေရထိုင်ရအဆင်ပြေလာတယ်။ကျွန်တော်ကတော့ဘသူ့ကိုမှမချစ်တော့ပါဘူး။တန်ရုံးစင်ပဲထားတော့တယ်။တန်ရုံးစင်ထားတာကတခါတလေအထီးကျန်တယ်လို့ခံစားရပေမဲ့လောင်နေရလောင်နေရတာတော်အများကြီးအဆင်ပြေပါတယ်။ချစ်ရတာပင်ပန်းလာတဲ့သူတွေတချို့အတွက်ရဲ့စာပါ Neutral Respect လူကြောင်ကကျွန်တော်ကိုပြောဘူးတယ်သူကအရင် Left လုံခဲ့တဲ့စနေလောက်ကသူက Beauty Salon ဖွင့်ထားတာသူဆိုင်ထိုင်တဲ့နေ့ဆိုရင်ဆိုင်ကဝင်ငွေကောင်းတယ်တဲ့သူဆိုင်မထိုင်တဲ့နေ့ဆိုရင်ဆိုင်ဝင်ငွေမကောင်းဘူးရဲ့သူလည်းလုပ်ငန်းကြီးလုပ်နေတာဆိုတော့သူဆိုင်ကိုတစ်ခါတလေမှသွားပြစ်တယ်တဲ့ဒါပေမဲ့သူရောက်တဲ့နေ့ဆိုဆိုင်ဝင်ကအရင်ကောင်းတယ်ကျွန်တော်လည်းပြောလိုက်တယ်အမကလက်ရှိတာမဟုတ်ဘူးလို့အမကိုဆိုင်ကလူတွေဆင်းရဲလိမ်ပြနေရလို့အမလာတဲ့နေ့ဆင်းရဲကအမှန်ဆင်းရဲလို့မလာတဲ့နေ့ကဂျင်းထဲတာလို့သူအစာပိုင်းမယုံဘူးသူ့ကိုလက်ကောင်မဟုတ်ဘူးပြောလို့ကျင်းသွားတာနောက်ပိုင်းသူ့ဟာသူဆင်းရဲတွေဆင်းရဲသူ့အလိန်ခံရတာသိသွားတော့လက်ခံသွားတယ်ဝင်တိုင်းတိုင်းမကောင်းဘူးပြောတာမဟုတ်ပါဘူးမိသားစုတို့သဘောထားခဲ့ပြီလို့ဘဝမှိတ်သွားပြီcustomer တွေကိုပါမောက်ပါတယ်ဝန်ထမ်းတွေလည်းကြုံခဲ့ရဘူးပါအဓိကလူနဲ့ပဲဆိုင်ပါတယ်ကိုရွေးချယ်တဲ့လူကကိုယ်ဆိုင်ကိုယ်လုပ်ငန်းရဲ့ image ပါကိုယ်ဆိုင်ရဲ့ image ကောင်းမှုကိုယ်ဝန်ထမ်းတွေကိုတေချာရွေးချယ်ဖို့ရယ်တေချာယူဆိုင်ဖို့ရယ်လိုအပ်ပါတယ်လုပ်ငန်းရှင်နဲ့ဝန်ထမ်းနဲ့အပြန်အလှန်စေတနာထားမှ
လုပ်ငန်းခွင့်ပျော်ရွှင်မှုရှိပြီး customer တွေကိုဖြူဆိုင်နိုင်မှာပါ။ကျွန်တော်တို့ကျွန်တော်ဝန်ထမ်းတွေကိုတခုပဲမှားတယ်။ကျွန်တော်ကိုလေးစားဖို့မလိုဘူး၊ဖြူဆိုင်ဖို့လည်းမလိုဘူး၊ယူကျုပ်ဖို့လည်းမလိုဘူး။တာမှန်ပဲဆက်ဆံပါလို့ကျွန်တော် customer တွေကိုတော့ဖြူဆိုင်ပါ၊လေးစားပါ၊ယူကျုပ်ပါ။လိုလေသိမရှိအောင်အရေးတကြီးကြီးနဲ့နေပေးရင်ရပြီလို့ပဲမှားဖြစ်တယ်။ customer ကိုစိတ်မရှိတာတို့ရိုင်းရိုင်းဆက်ဆံဆက်ဆံတာတို့စိတ်မရှိသူတို့ဆက်ဆံတာတို့မြင်လဲဘလောက်ပဲတန်ရုံစင်ရှိရှိအာမနာဖိုင်ယာလောက်ပြတယ်ကိုလုံငိုင်းရဲ့ instrument ကိုချင်းခိုက်စီမဲ့ bell rich ကိုမှယူတာဝန်ထမ်းကအရေးကြီးပေမဲ့ customer ကကိုလုံငိုင်းရဲ့အသက်သွေးကြောပါ customer စိတ်ချမ်းသာမှလုပ်ငန်းအောင်မြင်ပါတော့ဝန်ထမ်းတွေ customer တွေပေါ်ကောင်းကောင်းမွန်မွန်ဆက်ဆံဖို့လုပ်ငန်းရှင်ကလည်းဝန်ထမ်းပေါ်စေတနာထားပြီးမိသားစုလိုဆက်ဆံဖို့လိုအပ်ပါတယ်အားလုံးကဆက်ဆက်နေရပါလုပ်ငန်းတည်တည်မမောလေးတွေပဲလုပ်ခွေးတဲ့အတွေ့အကြုံလေးကိုအခြေခံပြီးရေးချဖြစ်လို့တချို့အတွက်တော့ပဲအသုံးဝင်မဲ့ခြင်းလို့အကြံပေးရေးသားလိုက်ကြပါလုပ်ငန်းရှင်တဲ့ဝန်ထမ်းများအပြန်အလှန်လေးစားမှုရှိတဲ့လုပ်ငန်းခွင်ဖြစ်ကြပါစေကြော်ရှင်စရာတွေပဲဝေမျှပါကျွန်တော် Facebook တွေဝင်လာခဲ့ပါစိတ်ချမ်းသာစရာတွေတွေ့ရမယ်အာနာတွေတွေ့ရမယ် Facebook ကနေလူတွေကိုဒါတွေပဲပေးချင်တာအပူတွေမိသားစုပြဿနာတွေဝေကြီးကိစ္စတွေစိတ်မကျေနပ်ချက်တွေကိုထုတ်မပြခြင်းလို့လူပဲလေပြဿနာရှိတာပေါ့ပြဿနာရှိတိုင်းလည်းလူတွေကိုမပြောပြဖြစ်ဘူးကို့ဖရပဲကို့ပြောပြဖြစ်တယ်ကို့ပြဿနာကိုသူများသွားပြောပြတော့အရေးတူလို့ပဲ like ခံစားပေးမယ်လို့က10ရာခိုင်နှုန်းပဲရှိတာကျန်တဲ့90ရာခိုင်နှုန်းကကြိတ်ဝမ်းသာမဲ့အဖွဲ့ရဲ့အတင်းပတ်ပြောမဲ့အဖွဲ့ရဲ့အဲ့ရတွေဂျုံဘူးလို့ Facebook မှာ personal မတင်ဖြစ်ဘူးဒါဆိုတင်တာတွေကညာလာဆိုတော့လေမဟုတ်ဘူးအရာတိုင်းကို Facebook မှာချပြစရာမလိုဘူးချင်လို့မချပြပြခြင်းတဲ့အစီအပိုင်းပဲပြမယ်အဲ့ဒီအစီအပိုင်းလေးကိုမြင်သွားတဲ့သူတွေစိတ်ချမ်းသာသွားမယ်ဟာတာလေးမြင်လို့ခဏကြာအမောပြေးသွားရင်ရပြီအပူကကိုးဆက်ပါတယ်ကိုကကိုဘလောက်ပဲအေဂျင့်အောင်နေနေပူလောင်နေတဲ့သူရောက်လာရင်ကိုပါရောက်ပြီးမပြောတော့ဘူးအရာတိုင်းကိုချင်းစာပြီးလိုက်ခံစားပေးတဲ့သူဆိုရင်ပို့ပြီးလောင်တာပေါ့တချို့ကအားကြတယ်ဆိုင်းသူကအမြင်ပြောနေရပဲခီးရွေသွားတဲ့လူတွေကိုလည်းကုညီရဲကြည့်လိုက်ရင်အမြင်ပြောင်းရွှင်နေရလို့ရဲ့မဟုတ်ဘူးအစဉ်ပြေတဲ့အပိုင်းမှာထုတ်ကြတာပါလူတိုင်းသူ့ပြဿနာနဲ့သူပါကျွန်တော်ကကို့အဖို့ထုတ်မပြခြင်းနဲ့လူဖြစ်လို့ပြောစရာတွေပဲထုတ်ပြတာပါပြဿနာကြောင့်စိတ်ထိုင်ညစ်နေလို့ရောမထူးပါနဲ့ထိုင်စိတ်ညစ်နေလို့အရာအလုံးအရင်ကလို့ပြန်ဖြစ်သွားရင်တနေ့ကထိုင်စိတ်ညစ်နေမှာပေါ့အခုလေတားအစဉ်ပြေလို့မဟုတ်ဘူးကိုရက်ဆိုတဲ့အချိန်တွေတုန်းကလည်းဟာနာတွေကျင်းပြတယ်မွေးပြီးဆုပ်ပြတ်သက်ပြီးလက်ထဲမှာတတောင်းမရှိရတဲ့အချိန်ကလည်းဟာသာတွေတင်ပြတယ်။ခွေးပြပြရပြီးဆယ်ပြပတ်တဲ့အခန်းကြီးထဲမှာကိုးလာတော့ဘဲမှမထွက်ရဘဲပုံနေရတော့ကလည်းဟာသာတွေတင်ပြတယ်။ဘလို့အချိန်လေးရောက်ရောက်ဟာသာတွေတင်နေဦးမှာပါ။အမောပြခြင်းရင် follow လုပ်ထားပေးပါ။မျက်စိနောက်နေတော့ unfollow ပေါ့။စင်ကြီးကစင်ကြီးပါပဲ။လူတွေကြိုက်ကြိုက်မကြိုက်ကြိုက်ဒီလိုပဲပျော့ပျော့နေနေဦးမှာပါ။ကိုးကကိုပြောင်းနေမယ်။နေတိုင်းခုခုကိုချင်းမယ်ပြီးမှသူများတွေကိုချင်းမယ်သူများအကြိုက်တွေလိုက်လို့ပြီးကိုမပြောရမယ့်ကိစ္စတွေဘာမှမလုပ်တော့ဘူးအဲ့တော့ခွေတာမကြိုက်တဲ့သူ unfollow ပါအမောပြင်တဲ့သူ sub follow ထားပေးပါကျွန်တော်အကောင့်ထဲမှာတော့စိတ်ညစ်စရာတွေမမြင်စေရပါဘူးတင်းတဲ့ post လေးကြီးကြောင့်ပြုံးသွားရင်တင်းရကျုံနှက်ပါပြီလူတွေကိုဘဝမှာတစ်ခါတော့ဝင်မှုစေခြင်းနဲ့မိတ်ဆွေကောင်းဆိုတာမွေးတဲ့အချိန်မှာပဲရတာမလို့ပါ။တင့်မကောင်းနေတဲ့သူအားလုံးကိုမိတ်ဆွေကောင်းတော့မချင်နေပြန်။တချို့ကလိုရာရှိလို့လာပေါင်းနေကြတာ။တကယ်မိတ်ဆွေကောင်းကမွေးမှာပဲသိရတာ။မွေးတော့တဲ့အချိန်လူသုံးတွေကအလုံးလုံးဘဝတွေကထပ်သားနေမယ်။မွေးနေတဲ့အချိန်ကို့အနာမှာကြံနေခဲ့တဲ့လက်သက်ဆုပ်စာလေးကမှတကယ်မိတ်ဆွေကောင်းပါ။အခုမွေးနေရင်လည်းစိတ်ကမကြပါနဲ့။အနည်းဆုံးမိတ်ဆွေစင်မိတ်ဆွေမှဘယ်သူလဲဆိုတာတော့သိရပါသေးရဲ့ဗျ။အနာမှာကြံခဲ့တဲ့လူနည်းစုလေးနဲ့ဘဝကိုပြန်တည်ဆောက်ပါစိတ်ရလုံးဝမကြပါနဲ့အဆိုးဆုံးတွေကရလာတဲ့မိတ်ဆွေကောင်းတွေကဘဝတက်တန်မှုဖြတ်မရတဲ့အမြတ်တစ်ခုပါအဆိုးဆုံးအချိန်တွေကိုမိတ်ဆွေကောင်းတွေနဲ့ကြော်ဖြတ်နိုင်ကြပါစေတင့်ထံမီသည်နှင့်သမင်စာလက်မှတ်ပုံမြင်ပြီးအချိန်မကြီးနဲ့ကုတ်ပိုက်ဆံကြပြားမှမပါဘူးအယောင်းဝယ်တစ်ခုလှုပ်ကြတာရောင်းတို့နဲ့ဝယ်သူနှစ်ဖက်စလုံးကအဝေးကဆိုတော့တယောက်ကိုတယောက်မမြင်ဘူးကြဘူးငွေပေးငွေလှုပ်ချင်ကြမယ်ပဲဘသူတည်းအရင်ငွေထဲကြမယ်ပြဿနာတခုလို့ဖြစ်နေရအဲ့ဒါကိုကြားရင်ကနေကျွန်တော်ကနှစ်ယောက်စလုံးရဲ့ငွေကင်ထားပြီးမယ်
နှစ်ယောက်စလုံးကျွန်တော်စီဆွဲပေးကြပါဆိုပြီးညှိပေးတာပြောတာပြောရတာအဲ့နှစ်ယောက်စလုံးနဲ့ကိုယ်နဲ့အပြင်မှာမမြင်ဘူးသေးဘူးတစ်ဖက်ကိုသိန်း2000စီကိုယ့်အကောင့်နဲ့လွှဲကြတယ်သိန်း4000အမှောက်အဲ့ဒါဂျာရင်ကနေငွေကန်ပြီးငွေဝင်တာနဲ့နှစ်ဖက်ဆုံးစီကိုပြန်ပို့ပေးလိုက်တာအကြောင်းအဝယ်အဆင်ပြေသွားတယ်ပြီးတော့ဂျာရင်ကနေကူညီလို့ service fee percentage တစ်ခုထပ်ပေးတယ် personal branding လုပ်နေတာမဟုတ်ပါဘူးကိုကမကောင်းသူတော်ကောင်းလည်းမဟုတ်ဘူးမကောင်းတာကြီးအများကြီးရှိတယ်ဒါပေမဲ့မယုံပါဘူးကောင်းတာကောင်းစရာဆိုလို့တစ်ခုပဲရှိတယ်အလုံးနဲ့ပတ်သက်လာရင်ငွေရေးကြေးဘယ်တော့မှတံမြင်ပြတ်ခံပြီးပဋိတည်တယ်ဖော်စရာကောင်းကလည်းဒီတစ်ခုပဲရှိရကျန်တာဘယ်ညာမှမကောင်းခုနံမြေကြားလိုက်ရတဲ့ဒီပဲငွေရေးကြေးစိတ်ချရတယ်ဆိုရင်အဲ့ဒါသမင်းစားလက်မှတ်ပဲတက်တက်လောက်ထမင်းမငတ်တော့ဘူးချိန်ရတာရှိရင်မရကြအောင်ဆက်ပါမဆက်နိုင်တဲ့ရင်အကျိုးအကြောင်းရှင်းပြပါနာမည်အပြတ်မခံပါနဲ့ငွေရေးကြေးရေးသစ္စာရှင်ရင်အရင်နည်းမလို့ပဲလောက်ကန်စားသားလို့ရတယ်ဆိုတာမေတ္တာနဲ့ပြောပြတာပါ။ဘာတွေလုပ်ပြီးပြန်အဆင်ပြေသွားတာလဲ။စားရတဲ့ဘလို့ကြိုးစားပြီးပြန်ချမ်းသာတာလဲတဲ့။ချမ်းသာလာတာမဟုတ်ပါဘူး။အဆင်ပြန်ပြေလာတာပါ။အသေးစိတ်ပြောပြရရင်2018ခုနှစ်မှာအလီဘာဘာကနေဖန်စီပစ္စည်းလေးတွေမှာလဲဈေးကွက်ထဲမှာဘယ်သူမှမရောင်းသေးတဲ့ stock မျိုးပေါ့လက်စော်လေးတွေမှာ Capsan Customite နာမည်လေးတွေထိုးပြီးရောင်းခဲ့တာအဲ့ဒါလေးအကွင်300လောက်ကိုဒေါ်လာ300ကိုစမ်းမှကြည့်ပြီးစရောင်းတယ် site အစုံနဲ့မမာရဲဘူးရောင်းမထွက်မှဆိုလို့ site အသေးအကြီးအလက်ဆိုပြီး3 site ပြန်မှပြီးရောင်းတယ်မြန်လေးမြတ်တယ်လက်စော်လေးတွေကတက်ရတာရယ် quality ကောင်းတာရဲ့ကြောင့်စင်ကာပူတို့မလေးတို့ရောင်းနေတဲ့မြန်မာတွေကပါလိုချင်ပြီးမာကြတော့အဲ့ဒီနိုင်ငံတွေအတွက်ပါpreorder ကပြီးတွားရောင်းပေးခဲ့တယ်။လေရင်လက်မှတ်ပုဂ္ဂိုလ်အသက်အသားဆုံးဖြစ်အောင်ရေးပြီးဖြတ်တယ်။ဒွန်းလို့ခေါ်တဲ့လူ12ယောက်တခန်းထဲမှာနှစ်ထပ်ကလေးနဲ့နေရတဲ့အခန်းမျိုးဖိတ်ပါတယ်။စင်ကာပူမှာရေကြီးလို့ဝင်တော့နိုင်လို့တပ်ကရေရယ်အလကားရတဲ့ရေရှာပြီးတောက်ပါတယ်။စင်ကာပူကပစ္စည်းမှန်ရတဲ့ကအပြင်ထပ်မရတော့အိမ်တွေရုံးနေချင်းနေပြီးလိုက်ရှာပြီးလိုက်ပို့ပေးတယ်။တခါကဆိုအိမ်အကုန်လုံးပြီးရတဲ့ငွေလေးစုပြီးဝယ်တဲ့ညီမလေးတယောက်ဆိုရင်သူ့စီကိုတကူတကအဝေးကြီးရှာပြီးလာဖို့ပြုလို့ဆိုပြီးဒေါ်လာ50ကျောင်းတတ်တတ်ကြီးထုတ်ပေးခဲ့သေးတယ်။မယူရလို့မယူခဲ့ပါဘူး။အဲ့ဒီညီမလေးရုပ်ကိုရောမမှတ်မိရဘူး။လောက်ရက်ကိုမှတ်မိလို့အမြင်အမှန်ရနေပါပဲ။မရှိတဲ့သူတွေကအချင်းချင်းပို့ရိုင်းမင်းတက်ကြပါလားဆိုတာသိခဲ့ရတယ်။မလေးရှားမှာဆိုရင်စိုက်ယုံတွေကြီးလိုက်ပို့တယ်။တတ်တန်အောင်ပတ်စီတယ်။ပတ်စီလိုက်ကိုယ်ရစီလိုက်နေပေါ့စားရတဲ့အတ္တသာဆုံးဆိုင်ကိုရှာစားပါတယ်ဒါပေမဲ့တန်ရှင်းမှုကိုပို့အဓိကထားရတယ်မကြမ်းပါရင်ဘာမှလှုပ်ရှားလို့မရအချိန်ကုန်ပါတရက်လုံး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 နဲ့ပြစီသွားဖို့ရာလက်ထက်ကတက်ပလက်ကြီးပြုတ်ကြလို့မှန်လဲလိုက်တာဒေါ်လာ200လောက်ကုန်သွားတယ်ရောင်းလိုက်ရတာကဒေါ်လာ20ခုလောက်ပဲသင်္ကန်းစာတစ်ခုရလိုက်တယ်အလုပ်ကိုလုံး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 နဲ့မလုံးနဲ့တစ်ခုခုအကျဉ်းဆုံးဖြစ်သွားရင်ကိုရရမှာတက်ဆုံးရှုံးတာပုံများတတ်ပါတယ်အဲ့ဒီမှာရောင်းလို့ရရတဲ့အကောင်အကျွေးရရတာဖက်ဖက်ဆက်ခဲ့တယ်မလေးရှားရတော့တရုတ်တန်းမှာအဲ့အတူရရောင်းတာတွေ့လို့ပန်းလေးလာတယ်မြန်မာပြည်ကမားနေသူရှင်ပို့ပေးတယ်အားနေရင်အဲ့အတူရတော့သွားပြီးလေ့လာတယ်လောက်ဆီမှာတိတ်မရှိတာအလကားကြည့်စီရလဲနေလာစီရလဲအတူပဲရှိတာကိုအတူရောင်းတဲ့ဆိုင်ကအကိုတယောက်ရှိတယ်သူ့နာမည်ကကိုမျိုးရဲ့အရန်သဘောကောင်းတယ်သူကစိုင်းမန်နေဂျာပဲမဲ့စိုင်းရှင်လိုပဲအမြဲတမ်းသွားလေတိုင်းစိတ်ရှိရှိနဲ့ရှင်းပြတယ်ပြဿနာကသူကအတုပဲရောင်းတာအစ်စ်မမြင်ဘူးအစ်စ်မမြင်ဘူးတော့အစ်စ်နဲ့အတုကွာတာသူမပြောပြတတ်ဘူးအတုကဒီလိုဆိုတော့အစ်စ်ကဘယ်လိုလဲကျွန်တော်သိချင်လာတယ်ဒါနဲ့အဲ့ brand အနေအစ်စ်တွေရောင်းနေရှိုးရုံးနေကြပါတယ်တစ်လုံးတော့ဝယ်ပြီးကြံတဲ့အစ်စ်တွေကိုလေ့လာတယ်စကန်ဆိုင်တွေသွားရင်လေ့လာတယ်အချင်းတွေငွေတွေအများကြီးပေးဆက်ခဲ့ရတယ်ဒါနဲ့ပဲအတိအကျကရောင်းနေတယ်ပြောလို့သူ့ရဲ့330တန်းအစ်စ်အိတ်ကိုမလေးရှားကစကန်ဟန်းဆိုင်မှာတွားရောင်းကြည့်တယ်။အခိုးစည်းပေးတယ်9000နဲ့။ဒါနဲ့တင်းသွားတယ်။ငါတို့ကိုနှိမ်နေ။မြန်မာမလို့ကိုနှိမ်နေဆိုပြီးမြန်မာပြည်မှာငါစားလုံမယ်ဆိုပြီးစိုင်းစားဖွင့်တယ်။စိုင်းကဘာမှမရှိဘဲစားဖွင့်ခဲ့တာ။အိတ်ရှိကဆယ်ပေပတ်လေအခန်းလေးမှာစင်တွေဝဲချထားလိုက်တယ်။အစ်စ်အလို့တွေကိုပုံရိုက်တယ်ရပြီအိမ်မှာပုံနေလို့ရောင်းကျင်တဲ့အိတ်ရှင်ရင်ကျွန်တော်စီပို့ပေးကျွန်တော်ဆိုင်မှာတင်ရောင်းပေးမယ်ဆိုပြီး Facebook မှာစာပြီးကျင်ညာတယ်
ရိုးရိုးအိတ်တွေရောအတုတွေရောအစစ်တွေရောအကုန်စားပြီးလက်ခံတယ်အတုတွေလေးလာခဲ့ဆိုတော့အစစ်နဲ့ကွာတာကျွန်တော်သိနေပြီသူများတွေလိုအစစ်တွေဝယ်ခံလို့အစစ်ကိုသိတာမဟုတ်ဘူးတေဦးတန်းသွားပြီးအတုတွေကန်ကြည့်ရများလို့အတုကိုသိနေတာဒါလည်းအသုံးဝင်ပါတယ်သုံးလပြည့်တဲ့အချိန်မှာဘေးကတိုက်ခန်းကိုလာဘေးနဲ့ငှားပြီးဆက်လုပ်တယ်ဒီလိုနဲ့စားပြီးရောင်းရင်းဝယ်နဲ့6လလောက်အကြံမှာဝယ်သူတွေတွေးကမဖြစ်ရအောင်အစစ်တည်တံပဲစရောင်းတော့တယ်တနစ်ပြည့်တဲ့အချိန်ဆိုင်မှာအိတ်ပေါင်း 2,000 ကျော်လောက်ရှိနေတယ်သူများအာအထားရတယ်ပေါ့နှစ်နှစ်ပြည့်မှာဆိုင်မှာအိတ်9,000ရှိနေတယ်မရောင်းရတဲ့ရက်တရမရှိဘူးမရောင်းပြရတဲ့ရက်ပဲရှိခဲ့တယ်မရောင်းပြတဲ့ရက်ပဲရှိခဲ့တယ်ယုံကြည်လို့ဆိုပြီးလာအပ်ထားတဲ့အိတ်တွေအားလုံးနဲ့တန်ဖိုးပေါင်းရင်သိန်း 1,000 ကျော်ကိုရှိနေပြီကျွန်တော်မှာကိုပိုင်အိတ်တောင်မရှိသေးဘူးလို့ကားလည်းမရှိအကျိုးတွေပဲရှိနေတာပါဒါကိုအလုလုတာမှန်ကန်လို့ဆိုပြီးယုံပြီးလာအောင်ကြဝယ်ကြနဲ့အပ်ထားကြတာကိုဘက်ကလည်းဝယ်သူရောင်းသူကြတောင်ဝကတောင်ဝရွေးနှစ်ဖက်လုံးအစဉ်ပြောင်းလုပ်ပေးခဲ့ပါတယ်။အိတ်ပြောင်းလို့စိုက်ရတာမနည်းသလိုဝန်ထမ်းတွေကအိတ်တွေရောင်းစားပေးငွေတွေသုံးပြလိုက်လို့သိန်း10နဲ့ချီစိုက်ရပေးခဲ့ရပူပါတယ်။ဘာကြောင့်ဖြစ်ဖြစ်အကုန်တောင်ဝယူခဲ့ပြီးနာမည်ကိုတိစောက်ခဲ့ရတာပေါ့။ငွေကနာမည်ရှိသဖြင့်ရှာလို့ရနေရပဲ။အဲ့ဒီလိုပြဿနာပေါင်းများစွာကိုရင်ဆိုင်ခဲ့ရပါတယ်။ဘယ်အလုံးမှမမလွယ်ကူတာ။ဒါမှမဟုတ်ဘန်ကောက်တို့မလေးတို့မှသင်တန်းတွေတက်တယ်။ဆရာကောင်းသမားကောင်းတွေနဲ့တွေ့ခဲ့ရတော့အိတ်ပညာမှာကျွမ်းကျင်လာတယ်။အဆက်အသွယ်ကောင်းလာတော့နိုင်ငံခြားကနေပါကျွန်တော်စီကဓာဝယ်ကြတယ်။ကျွန်တော်စီကတက်တာရဟုတ်။ဒီမှာကြက်နဲ့ဝယ်ပြီးဟိုမှာဒေါ်လာတို့ဘတ်တို့ရင်ဂစ်တို့နဲ့ပြန်ရောင်းကြတာပေါ့။အဲ့ဒီကရတဲ့ငွေတွေနဲ့အကျွေးတွေကိုဖက်ဖက်စပ်ပါတယ်။ရသလောက်စုပါတယ်။မလို့အနာတွေဝယ်ရင်မွေးခဲ့ဘူးလို့မလို့အတားလုံးကမဝယ်တော့ပါဘူး။လိုအပ်နေရင်မဖြစ်မနေမှဝယ်ပါတယ်။ငွေလေးတွေစုမိလာတော့တိုက်ခန်းလေးတွေစပြီးအပေါင်ခံတယ်။မိမစီကပ်ပြီးမနေချင်တော့တာနဲ့အိမ်တို့ရအောင်ဝယ်ရမယ်ဆိုပြီးတိုက်ခန်းလေးတစ်ခုဝယ်ဖို့ငွေစစုပါတယ်။ဗန်းနဲ့ချိန်ပြီးအရင်ကျတဲ့အခန်းလေးတစ်ခန်းဝယ်မယ်ပေါ့။ကံကကောင်းချင်တော့ဦးလေးကျောက်ကသူ့အခန်းကို3,500နဲ့ငွေလိုလိုရောင်းတယ်။ဒါနဲ့သူ့နဲ့ညီနိုင်ပြီး3,500ကို10လအရင်ကျတဲ့ဝယ်တယ်။အသေးရုံးစုပြီးရုံးပြီးစုတယ်မရရအောင်ဒီလိုနဲ့ဆယ်လအတွင်းအခန်းလေးတစ်ခန်းပိုင်ခဲ့ပြီမဲ့ချက်ချင်းတက်မနေသေးပဲငှားစားလိုက်တယ်။အဲ့ဒီအခန်းလေးကိုငွေကြေးပြီး6လအတွင်းအဝယ်ပေါ်လာလို့ပြင်လိုက်တာ3,900ရပါတယ်။အဲ့ဒီ3,900ခိုင်းထားပြီးဈေးတန်တန်နဲ့ဝယ်လို့ရမယ့်အခန်းကိုစောင့်ကြည့်တယ်။တစ်လအတွင်းဘေးကကွန်ဒို1,200တန်းနဲ့အခန်းကို930နဲ့ထောက်ရောင်းတာနဲ့တန်လို့ဝယ်လိုက်တယ်။ခန်းပြင်နာပါညာနဲ့ဆို3,900နဲ့ပန်းဟောက်စ်ကိုရလိုက်တာပေါ့။အခု1,500ပေးတယ်မရောင်းသေးဘူးပြောပြကျင်တာကအဝယ်အယောင်းရဲ့ပညာပေါ့နော်ဝယ်တဲ့ချိန်ဈေးတန်ဖို့လိုပါတယ်အဝယ်ပညာကအရင်အရေးကြီးပါတယ်အယောင်းအဝယ်တစ်ခုရဲ့အရှုံးအမြတ်ကိုသတ်မှတ်ပေးရကကိုယ်ဝယ်တဲ့အချိန်ရဲ့ဈေးပါဝယ်တဲ့အချိန်ဈေးတက်တာလေးမြတ်ဖို့ရခိုင်တော့များလေးပါတစ်ဖက်ကလိုလိုချင်နေတဲ့အကြောင်းပို့တော့လိုတာပေါ့နော်ဘိုင်းနာတာကိုစွန့်နှင်းတာမျိုးမဖြစ်စေနဲ့ပေါ့မိတ်လည်းမပြတ်နှစ်ဦးနှစ်ပတ်အစဉ်ပြေးမဲ့အယောင်းဝယ်မျိုးပေါ့ဒါမှရေရှည်ရက်တူလို့ရမှာအယောင်းဝယ်ပညာကဘယ်သူမှမွေးကလေးကမတက်လာကြပါမယ်လုံရင်းနဲ့ညင်လာကြတာမျိုးပေါ့ risk ကတော့ရှိတာပဲအမျက်များရင် risk ကြီးမယ်အမျက်နဲ့ရင် risk နည်းမယ်တတိရှိဖို့တော့လိုတာပေါ့နာမည်လည်းအရန်ကြည့်တာပေါ့ဒီကောင်ဂျင်းမတက်ဘူးဆိုတာသိသွားရင်လိုလိုချင်ချင်းလာရောက်ကြဝယ်ရတာကြီးပဲအတင်းဘယ်ဟာမှမသိလို့ရတာမှမဟုတ်တာအဲ့လိုနဲ့ဝယ်လိုက်ရောင်းလိုက်လို့တယ်ဒါနဲ့ကိုဗစ်ကာလနဲ့နိုင်ငံရေးဖြစ်တော်ဆိုင်ပြေးလိုက်ရတယ်အွန်လိုင်းကနေဆက်သွားတယ်အဆင်ပြေနေစင်းပါရလာတဲ့ငွေတွေကိုစုပြီးတငယ်ချင်းရဲ့အကြောင်းမြင့်ချင်တဲ့လုပ်ငန်းမှာ chat invest လုပ်တယ်သိမ့်ပြန်မှုထည့်ထားတာတစ်နှစ်အတွင်းသိမ့်ညာကျော်ပြန်မြတ်တယ်တခြားလုပ်ငန်းတိတိလေးတွေချလုပ်တယ်အဲ့ဒီမှာသိလိုက်ရတာကကို invest လုပ်ထားရင်လုပ်ရင်ကိုကိုဂျင်းမထက်မဲ့သူရဲ့လုပ်ငန်းမှာလုပ်ဖို့လိုတယ်ဆိုတာပဲသူကလည်းကိုလိုပဲလုံမှစကြက်ကြဲစကားလဲတည်တယ်အတီလုံလို့ခဏခဏတက်ရတယ်အရင်ကြီးသိန်း1,000ထည့်ထားတယ်ဘာတွေဝယ်လဲရောင်းလဲမသိဘူးသူပါဝယ်ထားပြီးဘိုင်အောင်လိုက်ပြီးဒါပြောရင်အင်းအင်းလိုပဲပြောလိုက်တယ်အမြတ်ပေးရင်ကျေးဇူးပဲပြောလိုက်တယ်ဒါပဲအဲ့ဒါ trust ပဲသူလိမ်ပြေးမှမပူဘူးသူလည်းကိုလိုလူပဲမလို့သူ့စီရှေ့ကထင်းနေလူပြီးအများကြီးပဲကိုယ်ကိုယ်ပဲလက်ခံတာ
ဘာလို့လဲဆိုတော့သူတုံညဝရုံကသူ့ဖေမှာကျွန်တော်ရှိခဲ့ရအပေးခဲ့တယ်လမ်းပြခဲ့ဘူးရအပြန်လန်းကျေးဇူးဆက်ကြတာပေါ့ဒီလောက်ပါပဲအခုလေရရင်ရတဲ့ငွေကိုလုပ်ငန်းတစ်ခုထဲမှာမထားဘူးလုပ်ငန်းတိတိလေးတွေရှောက်လုပ်နေတယ်လုပ်ငန်းတိတိလေးတွေစရတာကိုသဘောကျလို့လိုက်ပြီး invest လုပ်ပါတယ်ခုအဲ့နေတော့ငွေဝင်နေမဲ့လုပ်ငန်းတွေမှာရွေးချယ်ပြီး invest လုပ်ပါတယ်ဒါမှခုမရှိလေငွေကသူ့ဟာသူအလုံးလောက်နေမှာစာဖတ်သူတွေကိုကြံပေးချင်တာကပုံမှန်ဝင်ငွေရဖို့အရင်ရှာကြပါပုံမှန်ဝင်ငွေရမဲ့ဆိုင်မျိုးလေးတွေရှိနေရင်ရှားတာလေးတွေစုပြီး business strategy တွေ live run ကြည့်နေပါရှုံးတဲ့ဟာလည်းရှုံးပါပဲမြတ်တဲ့ဟာအောင်မြင်တဲ့ဟာတွေလည်းတွေ့ရင်ပို့ပြီး on site ပံ့ပိုးသွားလိုက်ပို့ဆိုင်သူမှအခုရောချမ်းသာပြီလားလို့မေးရင်တော့ငွေဘယ်လောက်ရှိမှလူတွေကချမ်းသာရလို့တတ်မှတ်လည်းမသိပါနဲ့ကျွန်တော်အခုပိုင်ဆိုင်မှုအကုန်ပေါင်းလို့သူများစီးနေတဲ့ကားတစ်စီးမရှိပါဘူး။ဒါပေမဲ့ကျွန်တော်ဟာကျွန်တော်လူရောစေရောချမ်းသာနေတယ်လို့သတ်မှတ်တယ်။နေစရာရှိရင်စီးစရာရှိရယ်။စားစရာငွေအလုံးလောက်ရှိရယ်။ပေါင်းစရာစစ်မှန်တဲ့လူနည်းစုရှိရယ်။တစ်နှစ်ကျော်တဲ့ကိုယ်ပိုင်ငွေနဲ့ရောအလူရှင်တွေရဲ့ငွေနဲ့ပါပေါင်းပြီးနိုင်ငံလောက်ဆိုရယ်ပရဟိတအဖွဲ့လေးကိုဥဆောင်နိုင်ခဲ့ပြီ။ငွေစီမရှိရဲ့ကိုင်ဆောင်မိခင်တွေရဲ့ကလေးတွေကိုအခမဲ့မွေးပေးခဲ့ရအောင်ကိုယ့်ရဲ့ကြော်ခဲ့ပြီ။မိခင်နဲ့ကလေးအရေးတဆိုရင်လူအယောက်1800ရဲ့အသက်တွေကိုအနေရဖြစ်အောင်ကိုနိုင်ခဲ့ပြီပါဘူး။ကိုရည်သွေးနေရမဟုတ်ပါဘူး။ကျွန်တော်ပြောသူလိုပဲကို့ပိုင်ဆိုင်မှုကသူများကားတစ်စီးစာမရှိလို့ကြောစရာဘာမှမရှိပါဘူး။ကို့အဆင်ပြေမှသူတို့မဘဝရဲ့အဆင်ပြေကိုဦးညီနိုင်တယ်ဆိုတာကိုပြောပြချင်တာပါ။တစ်ခါတလေအလုံငွေနေတဲ့လားဆိုရင်တစ်လလုံးဝင်ငွေအကုန်လှုပ်ပစ်လိုက်တာမျိုးလည်းရှိတယ်။ငွေကအရေးကြီးပေမဲ့လူအသက်တွေကပိုတန်မှုရှိတာကိုဒါတော့တော့တယ်မရှိပါဘူးဒုက္ခရောက်နေတဲ့လူတွေကများတော့နိုင်တဲ့လောက်လေးပဲလုပ်နိုင်ပါသေးတယ်။စာဖတ်သူတွေလည်းနိုင်တဲ့လောက်မှာဆင်းရဲတဲ့ကိုယ်ဝန်ဆောင်မိခင်တူအူကိုရိုးရိုးမွေးတသိန်းခွင့်မွေးနှစ်သိန်းကျန်တော့နဲ့လာရောက်လူလို့ရပါတယ်တခါလဲကြီးညာပေးရပါ။တခင်တစ်ခုမှာကမ္ဘာအမြင့်ဆုံးတိုက်ကြီးဘာဂျီကယ်လီဖာရဲ့ပိုင်ရှင်တထေးကြီးရဲ့အုပ်ကူပုံတွေတွေ့လိုက်ရတယ်။ဘာရီဘာချမ်းသာတာပတ်စံကိုထားစီရနေရမရှိလို့ရှိသမျှအကုန်ရွှေချပြီးတုံးနေတဲ့လူမျိုးတိတော့လေကားလေးစီတောင်ပါမှမသွားတာချစ်လာမှချင်းဆိုရက်မိသားစုတွေရောတပည့်တပန်းတွေရောဘသူမှအတူလိုက်မသေးကြပါဘူးတယောက်တည်းပဲအဆက်လွန်ရောအဝယ်စားလေးနဲ့ပဲမြေမြုပ်ခံရတာပါကြည့်ကြရင်တော့တရားရစေရပါတကယ်ကြီးကိုဘာမှယူသွားလို့မမရတင်းရင်ပါတော့မှကိုပြုတ်ခဲ့တဲ့ကောင်းမှုတွေပဲဟုတ်မဟုတ်တော့တိမ်မပဲတိမ်ပါဆိုတော့မှန်မှန်တော့ဆိုင်းသူလည်းမပြောတတ်ဘူး။ဆိုင်းသူကတော့နောက်ဘဝကိုတိတ်မတွေ့ဘူး။အခုဘဝကုညင်ညာရှိရင်စိတ်ရှင်းရှင်းနဲ့ကုညင်မယ်။လူနိုင်လူမယ်မလူနိုင်ရင်းမယ်။စီးပွားရှာမယ်ကျန်းမာရေးလိုက်စားမယ်။ပျော်စရာရှိတာပျော်မယ်။မိမိကိုယ်ကိုချစ်မယ်မိမိကိုယ်ကိုရည်စမ်းမယ်။မိမိကိုယ်ကိုစိတ်ချမ်းသာအောင်ထားမယ်ဆိုရင်လည်းဆိုမယ်ရံပစ်ခြင်းလည်းဖြစ်မယ်။မယုံမှဖို့ရငွေကြေးနဲ့မြေမှာပြတ်ဖို့ရစင်ခြင်းမယ်။ကိုပြတ်တန်ခဲ့တဲ့အတွေ့အကြုံတွေကိုလူတွေကိုပြောပြမယ်။ကျွန်တော်ဆိုတစ်နှစ်လုံးနေမှာစာအုပ်တော့မဖတ်ဖြစ်ဘူး။စာဖတ်အမတန်ပြင်းတာ။စာမဖတ်တော့ပညာမရဘူး။ပညာမရတော့အတွေ့အကြုံတွေကိုငွေပေးပြီးဝယ်ရရော။တချို့အတွေ့အကြုံတွေဆို30ခန်းတန်ပါတယ်။တချို့အတွေ့အကြုံတွေက300ခန်းတန်ပါတယ်။တချို့အတွေ့အကြုံတွေက1000ခန်းနဲ့တန်ခဲ့ပါတယ်။ဒီစာအုပ်ကိုရေးရတာကအကျိုးအမြတ်တော့မဟုတ်ပါဘူး။ကိုမွေးခဲ့တဲ့အတွေ့အကြုံတွေမွေးနေတဲ့ကာလတွေကိုဘယ်လိုဖြတ်တန်းကြလဲဆိုတာမွေးနေတော့စောင်ရံရှောင်ရံလေးတွေနဲ့လုပ်ငန်းလုပ်တုံးကအမားလေးတွေကိုချပြရပါစာရေးဆရာမဟုတ်တော့သူစီးပွားရေးပညာရှင်လည်းမဟုတ်ပါဘူးကြုံခဲ့ဖူးတဲ့အမားတွေနဲ့ဖြတ်တန်းခဲ့ရတဲ့35နှစ်တာအချင်းအနိုင်အမြတ်အတန်ကြာတွေကိုစာအုပ်အလေးအနေနဲ့မှတ်တမ်းကျင်ထားရုံပါအခုချိန်ကြက်တဲ့ခက်ခဲနေပြီးအဆင်မပြေလို့သက်သေဖို့တွေးနေတဲ့လူတို့ဒီစာအုပ်ကိုဖတ်လို့မသက်သေဖြစ်ရင်ဒီစာအုပ်600ကျူ600ကျူနှစ်ပါပဲ။ဘာပဲဖြစ်ဖြစ်အရှုံးမပေးပဲဆက်လက်ရင်ဆိုင်ဖို့တိုက်တွန်းနေရ I can do it. I believe in you. You can do it too. ဒီသိန်း300ပေါ့မပေးနိုင်ခဲ့လို့တတ်တင်ပဲစဉ်းစားခဲ့ဘူးလား။ဒီသိန်း300ပေါ့မပေးနိုင်ခဲ့လို့ဒူးတော်တောင်းပန်ခဲ့ရဘူးလား။ဒီသိန်း300ပေါ့မပေးနိုင်တော့9နှစ်လောက်အမှုရင်ဆိုင်ခဲ့ရတာဒီသိန်း300ပေါ့
အပေးနိုင်တဲ့တချို့ညတွေအိတ်မပြောခဲ့ရတာဒီသိန်း300ပေါ့ပေးနိုင်တဲ့အခါကျတော့လည်းအဆုံးထပ်ပဲရှိရတာသင်အကျွေးဘလောက်ပဲရှိနေရှိနေအရှုံးမပေးချင်တဲ့စိတ်ရှိနေသေးရဲ့ပြန်ဆက်နိုင်ဖို့အခွင့်အရေးရှိသေးရဲ့စူးစမ်းနေရတွေကိုဘာကြောင့်မှမမြတ်လိုက်ပါနဲ့ဘာအကြောင်းနဲ့မှအရှုံးမပေးပါနဲ့ပြဿနာဘလောက်ကြီးကြီးသင်ရဲ့အရှုံးမပေးလို့စိတ်ကပိုကြီးကြောင်းသက်သေပြလိုက်ပါသင်လုံနိုင်တယ်ကျွန်တော်တော့လုံနိုင်တာသင်လည်းမလုံနိုင်စရာဘာအကြောင်းမှမရှိဘူးပြဿနာချင်းမတူကြပေမဲ့အရှုံးမပေးချင်တဲ့စိတ်ကတော့အားလုံးမှတူတူရှိနေကြပါပဲဆက်စူးစမ်းပါကြော်လွန်သွားရင်ဒီပြဿနာတွေအကြောင်းကိုရေမောပြီးတူတူပြန်ပြောကြမယ် Fighting Never Give Up စိတ်ကြီးကျေးဇူးတင်ပါတယ်